အဲ့တော့ယနေ့တကဥပောရှင်ဓမ္မတော်ခင်ကြောင်းတဲ့ကွာမိသားစုအလုံးပြိတ္တအလုံးကိုဘုန်းကြီးကဗာတရားဟောပေးမလဲဆိုတော့စိတ်ကိုအဓိကထားပြီးတော့စိတ်သာရှင်စောဆရာဟောဆိုတဲ့တရားကိုဟောပေးပါဒီစိတ်သာရှင်စောဆရာဟောဆိုတဲ့တရားကိုနားယူရလို့ရှိရင်အလုံးကသူလည်းပဲဒါနာပြုကြတာတယ်ကိုလည်းပဲဒါနာပြုကြတာတယ်ဒါမှလည်းတူသောပုဂ္ဂိုလ်ရဲ့ကုသိုလ်ဒါနကနိဗ္ဗာန်တိရောက်စေနိုင်တဲ့ဝိဝတ္တနေတိတာကုသိုလ်ဖြစ်ပြီးတော့တူသောပုဂ္ဂိုလ်ရဲ့ကုသိုလ်ကောင်းမှုကတော့လူဘဝနတ်ဘဝနဲ့ဆုံးသက်ပြီးတော့တန်တရာထဲမှာကျင်လည်တဲ့ကုသိုလ်ဖြစ်စေတယ်။ဒါဟာဘာပွားလာလဲဆိုတော့စိတ်သက်ပွားသွားတယ်ပေါ့။သီလဆောက်တည်တဲ့နေရာမှာလည်းဒီတိုင်းပဲတူသောပုဂ္ဂိုလ်ရဲ့သီလဆောက်တည်ခြင်းဟာနိဗ္ဗာန်တိကျိုးပေးနိုင်ပြီးတော့တဝူသောပုဂ္ဂိုလ်ရဲ့သီလဆောက်တည်တာကတော့လူဘဝနတ်ဘဝမှာကျမ်းမာခြင်းလောကီစည်းစိမ်တွေနဲ့ပဲအဆုံးသတ်သွားတတ်တယ်။ဒါကြောင့်မို့ဘုရားရှင်ရဲ့အလိုဟာစိတ်သိပြီးတော့အရေးကြီးပါလား။တမထဘာဝနာဖြစ်တဲ့ဗုဒ္ဓံတော်တိဘာဝနာဘုရားပူဇာတွေဘုရားရှိခိုးတာတွေဝိပဿနာဘာဝနာတရားလို့ဝိပဿနာလုပ်ပြီးအားထုတ်တဲ့အခါမှာလည်းပဲတချို့ပုဂ္ဂိုလ်ရဲ့ကုသိုလ်တွေဟာနိဗ္ဗာန်အထိတက်ရကျိုးပေးပြီးတော့တချို့ပုဂ္ဂိုလ်ရဲ့ဝိပဿနာတွေကနိဗ္ဗာန်မရောက်စေနိုင်တဲ့ပုံမှန်ပဲဖြစ်နေတာတွေရှိနေတယ်ပေါ့။ဒါကြောင့်မို့စိတ်သာရှင်သောဘုရားဟောဆိုတာဘုရားရှင်ရဲ့အလိုကြ။အားလုံးတို့ဘုရားရှင်ရဲ့အလိုကြရေးထားတဲ့ပိဋကကျမ်းစာလေးကိုထုတ်လုပ်ကြည့်လိုက်လို့ရှိရင်ဉာဏ်မျက်စိနဲ့ကြည့်လိုက်လို့ရှိရင်ကုသိုလ်တူတာရင်တူပေမဲ့လူရင်းတူပေမဲ့အသက်ရှင်ခြင်းပွဲတယ်ဆိုတဲ့အဓိပ္ပာယ်မျိုးပဲ။တချို့ပုဂ္ဂိုလ်တွေရဲ့ဒါနသီလဘာဝနာတွေတချို့ပုဂ္ဂိုလ်တွေရဲ့စာပေခြင်းနဲ့တရားပို့ချတဲ့ကန္တတုကပရိယတ်တိတောင်းကိုထမ်းဆောင်မှုပฏิပတ်တိတရားဝတရားပြတရားထုတ်ခြင်းဆိုတဲ့ပฏิပတ်တိကိုထမ်းဆောင်မှုဒီလုံလန်းတွေဟာနိဗ္ဗာန်ကိုရောက်စေနိုင်ပြီးတော့တချို့ရှင်ယဟန်တွေရဲ့လူပုဂ္ဂိုလ်တွေရဲ့ကုသိုလ်ကောင်းမှုရဲ့နိဗ္ဗာန်ကိုရောက်စေနိုင်ဘူးတဲ့ဒါကိုသိစီလိုရဲ့အတွက်စိတ်သာရှင်သောဘုရားဟောဆိုတဲ့တရားကိုဘုန်းကြီးကဟောပေးရခြင်းဖြစ်တယ်ပေါ့အဲ့တော့မြတ်စွာဘုရားရဲ့ပါဠိတော်တွေမှာတရားမြစတဲ့သူတော်ကောင်းတွေရဲ့စကားတွေကိုတန်ခိုင်းနာတင်မထေရီကလည်းပဲအတည်ပြုထားတဲ့အတွက်ဒါတွေကဘုရားရှင်ရဲ့လူကြဖြစ်ခဲ့တဲ့တရားတွေရှိတယ်ပေါ့အဲ့ဒီတရားတပုတ်ကိုထုတ်ပြီးတော့ပြောရရတယ်ဒိဋ္ဌံတိနေဗုဒေသာတိသမေစိတ်တိသမံဖလံစေတောပဏိတိဟေတုဟိတတ္တာကိစ္ဆန္တိတုတ်ကတိဒိဋ္ဌံေသာတိတတောချင်းချင်းဒီရှိခြင်းဝယ်ပုမြင်ရာညမြတ်ဗျာ၌၎င်းနေဘုဒေသာတိရွှေမီနေဘုစံတော်မူသည့်သုံးလူထွတ်ထားရှင်တော်မြတ်ဗျာ၌၎င်းစိတ်ဒီကုံတော်အယုံကောင်းစွာကြုံ၍တလုံးလဲလဲမိဝဲဆွဲသောစိတ်နှလုံးသည်တမေတရာပညာအရာရာဝယ်မကွာတန်းသူဒီရှိပါမူကားတမံပလံကျူပိဟံတန်တံဤဧကံဤမြတန်တူရနိုင်ပါ၏ဟိယုတ်တံသူစကားလင်မမဧကံယုတ်တိတန်လပါ၏တတ္တသူယောဂဝါမြတ်စွာတောင်းတောင်းတတ္တဝါပေါင်းတို့သည်စေတောပဏိတိဟေတုစိတ်နေစိတ်ထားကြီးမားဖြူစဉ်ကြည်လင်တန်ရှင်းအကြောင်းရင်းကြောင့်သူကတည်းကသူရွာနှစ်ထံချမ်းသာဆံ၍နိဗ္ဗာန်တိုင်းတည်းအကောင်းဆုံးသောဂတိသူကိစ္ဆန္တီပါရမီစွမ်းသလောက်သက်သန်ပေါအောင်လှမ်းရောက်နိုင်ကြပြီကိုတတိဒိဋ္ဌံတိနေဘုဒေသာတိသမေစိတ်တိတမံဖလံဒိဋ္ဌံဒေသာပိတ္တတော်ချင်းတွင်တည်ရှိစဉ်ဝယ်ပုမြင်ရာညာရှင်တော်မြတ်ဗျာ၌၎င်းနေဘုဒေသာပိရွှေပြည်နေဘုစံတော်မူသည့်သုံးလူထောထားရှင်တော်မြတ်ဗျာ၌၎င်းမြတ်ဘုန်းကြီးတို့ဗုဒ္ဓဘာသာဝင်တွေကိုးကွယ်နေကြတယ်ကိုးကွယ်နေကြတဲ့အခါမှာခုသာသနာတော်ဟာနှစ်ပေါင်း2550တခုဘုရားရှင်ပရိနိဗ္ဗာန်ဆံကြတဲ့နှစ်ပေါင်း2550ကျော်သွားပါပြီအဲ့တော့မြတ်စွာဘုရားရှင်လက်ထက်တုန်းကလည်းပဲဆရာတရားတန်ခါကိုစီကပ်ကိုးကွယ်ပူဇော်ကြတာဝန်တရဏဂုံသုံးပါးစောစောကသီလဆောက်တည်တဲ့အချိန်မှလည်းပဲထည့်ပြီးတော့ရွတ်စုပူဇော်ခဲ့ကြတာ။
ဘုရားရှင်ပြိဋိဘံဆံပြီးတဲ့နောက်မှာလည်းပဲတန်ဃာတော်ရှင်ရဲ့တရားဘုရားရှင်ရဲ့တရားတော်တွေကိုမူရင်းမပြောက်ပြက်အောင်ရှင်မာကတ္တပစတဲ့မထေရရဲ့ဝါဒကိုတည်ပြုပြီးတော့ထေရဝါဒဘုဒ္ဓသာသနာတော်ကြီးဟာယခုချိန်ဒီတည်ရှိခဲ့တဲ့ပုံအဲ့လိုတည်ရှိခဲ့တဲ့အတွက်ခုချိန်မှာလည်းပဲခွန်ကြီးတို့ဗုဒ္ဓဘာသာဝင်စစ်တဲ့ပုဂ္ဂိုလ်တွေမှန်တယ်များဘုရားတရားတန်ခါဒီယတနာ၃ပါးကိုပဲဖြည့်ကပ်ကိုးကွယ်ခဲ့ကြပါတယ်အဲ့တော့တတ်တော်တရားဘုရားရှင်ကိုကိုးကွယ်ပူဇော်တာနဲ့ဘုရားရှင်ရဲ့ကိုးစားကိုးကွယ်ပူဇော်တာဘာထူးတယ်လဲဆိုတော့စိတ်တွေတတ်တာသီလစသည်စိတ်တွေဘုရားဂုဏ်တော်အာယုံကောင်းစွာထုံ၍တလုံးလဲလဲမိဝဲဆွဲသုံးစိတ်နှလုံးသည်တမေတရာပညာအရာရာဝယ်မကွာတန်းတူတည်မြပါမူကားတမန်ပလန်အကျိုးပေးဟန်တန်တန်ဤဧကန်တန်တူညီမြရနိုင်ပါ၏မြတ်စွာဘုရားတတော်ထင်ရှားရှိတဲ့အခါမှာတတော်ထင်ရှားဘုရားရှင်ကိုဖူးတဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်ဘုရားရှင်ပြိဋိဘံဆံပြီးတဲ့အခါမှာမြတ်စွာဘုရားထားခဲ့တဲ့ကိုယ်ွယ်ပူဇော်ရဖြစ်တဲ့ဇေဒီအမျိုးမျိုးကိုကိုယ်ွယ်ပူဇော်တဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်စိတ်ထားတူများလို့ရှိရင်အကျိုးတူများပါတယ်လို့ဒီလိုဆိုလိုရင်ဖြစ်ပါတယ်ဒီစကားကိုတရားမင်းရနေပြီးတော့ပြောကြားခဲ့ဒီစကားကိုတန်ခိုင်နာတင်မထေရီရပြန်ပြီးတော့တန်ခိုင်နာတင်ခဲ့ကြတယ်မြတ်စွာဘုရားရဲ့လိုတော်ကြတဲ့အတွက်တန်ခိုင်နာတင်ခဲ့တဲ့ဒါတွေကလည်းပဲဗုဒ္ဓဘာသီတဘုရားဟောလို့မြတ်စွာဘုရားအတည်ပြုပြီးတော့ထားခဲ့တဲ့တရားရဖြစ်တဲ့အတွက်တရားမင်းပြောဆိုခဲ့တဲ့စကားဖြစ်ပြီးပဲလို့ဗုဒ္ဓဘာသီတဘုရားဟောလို့ဒီလိုယူဆလို့ရပါတယ်အဲ့တော့တတ်တော်တင်ရှားဘုရားရှင်ကိုကူးမြင်တဲ့ပုဂ္ဂိုလ်တွေကလည်းပဲသာမြတ်စွာဘုရားကလောကမှာအမျက်ဆုံးနဲ့ဂုံရှိတယ်ဆိုပြီးတော့ဂုံဂုံမမောလို့သွားဖူးလို့ရှိရင်လည်းဒီပုဂ္ဂိုလ်ရဲ့ကုသိုလ်စိတ်ဟာနည်းနည်းပါးပါးလို့ရပါတယ်။တတော်တင်ရှားဘုရားရှင်ကိုကူးမြင်တဲ့အခါမှာသီလတမာတိပညာတကယ်အနှစ်သာရတွေကိုရည်စူးပြီးတော့ရှိခိုးပူဇော်တဲ့ပုဂ္ဂိုလ်ကြရတယ်ပဲအကျိုးများတာပါပဲ။ဒီလိုပဲမြတ်စွာဘုရားပြိဋိနိဗ္ဗာန်ဆံပြီးတဲ့နောက်မှာစီရီလေးမျိုးဆိုတာမြတ်စွာဘုရားကကိုယ်ွယ်ပူဇော်ဖို့အတွက်စာပေကျမ်းဂန်တွေမှာထားခဲ့ပါတယ်ဒီစီရီလေးမျိုးကိုသွားပြီးတော့ကိုယ်ွယ်ပူဇော်တဲ့အခါမှာလည်းပဲဂုံပကဒနာတွေမိမိရဲ့အတွက်လောဆန္ဒတွေကိုရှေ့တန်းတင်ပြီးတော့ကိုယ်ွယ်ပူဇော်တယ်ဆိုလို့ရှိရင်လည်းပဲကုသိုလ်တရားဟာနေပါပါတယ်နိဗ္ဗာန်ရောက်ဖို့မဖြစ်နိုင်ပါဘူးတကယ်လို့ဒီဇေဒီရောတွေဘုရားရှင်ပြိဋိဘံဆံပြီးတဲ့နောက်မှာလည်းပဲဒီဇေဒီရောတွေကိုတတ်တော်တရားဘုရားရှင်တို့ဒါမှမဟုတ်တတ်တော်တရားဘုရားရှင်ရဲ့သီလတမာတိပညာတွေဓာရီကိုဂုံတော်တွေအရဟံစာရိတ်တဲ့ဂုံတော်တွေဒီဂုံတော်တွေကိုအာယုံပြုပြီးတော့ပူဇော်တဲ့မြို့သားမြို့သမီးရလည်းပဲဘုရားရှင်မရှိတော့ပေမဲ့အကျိုးတွေဟာနိဗ္ဗာန်ကြီးရောက်စေနိုင်တယ်။ဘာဖြစ်လို့လဲဆိုတော့ဘုန်းကြီးတို့စေတောပဏိတိဟေတုဟိတတ္တာကိစ္ဆန္တိတုတ်ကတိတတ္တာသူယောကိုပါမြတ်စွာတောင်းတောင်းတတ္တဝါပေါင်းတို့သည်စေတောပဏိတိဟေတုစိတ်နေစိတ်ဓာတ်ကြီးမားကျူစင်ကြည်လင်းတန်ရှင်းအကြောင်းရင်းကြောင်းဒုကတိလူရွာနဲ့တန်ချမ်းသာဆံ၍နိဗ္ဗာန်တိုင်းကြီးအကောင်းဆုံးသောဂတိတုကိစ္ဆန္တီပါရမီစွမ်းတလောက်သက္ကံပေါအောင်လှမ်းရောက်နိုင်ကြပေကုန်သတည်းရဲ့အဲ့တော့ကိုယ့်ရဲ့စေတောပဏိတိဟိတုစိတ်နေစိတ်ဓာတ်ကြီးမားကျူစင်ကြည်လင်းတန်ရှင်းအကြောင်းရင်းကြောင်းနဲ့နတ်ပြည်ရောက်ရတယ်လူပြည်ရောက်ရတယ်နောက်ဆုံးမှာမတ်ဖို့နိဗ္ဗာန်ဒီကိုမျက်မှောက်ပြုရတယ်ဆိုတာဘာကြောင့်လဲဆိုတော့စေတောပဏိတိကိုယ့်ရဲ့စိတ်တန်ရှင်းစင်ကြယ်မှဒီအကျိုးတွေရတာတဲ့အထူးသဖြင့်ဘုန်းကြီးတို့ဗုဒ္ဓဘာသာဝင်တွေဟာဘုရားရှိခိုးတဲ့အခါမှာနိဗ္ဗာန်ကိုမျက်မှောက်ပြုရပါလို့ဤလို့စောစောကဩကတရှိခိုးတဲ့ကာမလည်းပဲပါလွန်ခဲ့တယ်နေ့စဉ်နေ့တိုင်းဘုရားရှိခိုးတဲ့ကာမလည်းပဲမတ်ဖို့နိဗ္ဗာန်ကိုရပါရစေလို့ဒီလိုပဲဆုတောင်းခဲ့ကြတယ်အဲ့တော့ဒီနိဗ္ဗာန်ရအောင်မတ္တိဖို့ဒီနိဗ္ဗာန်တွေကိုမျက်မှောက်ပြုနိုင်အောင်ဘုသူ့ရဲ့ဆွမ်းအားကြောင့်ဘုသူ့ကြောင့်မျက်မှောက်ပြုနိုင်ပါလေဆိုတော့စေတောပဏိတိတဲ့ကိုယ့်ရဲ့စိတ်ဓာတ်ဖြူစင်တဲ့စိတ်ဓာတ်ကြည်လင်တဲ့စိတ်ဓာတ်တရားတရားတွေနဲ့ရှင်းတဲ့စိတ်ဓာတ်ကြောင့်မတ်ဖို့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ရပါတယ်ဒါတွေကိုဘုန်းကြီးတို့မိခင်ကလည်းပဲယေရှုရှိတဲ့မိခင်ကလည်းပဲမတ်ဖို့နိဗ္ဗာန်ရအောင်လုံမပေးနိုင်ပါဘူးကိုယ့်ရဲ့စိတ်ရင်းဖြူစင်တဲ့ကျူစင်တဲ့စိတ်ထားကတော့လုတ်ပေးနိုင်ပါတယ်။ဆွေမျိုးတွေဘာတွေလည်းပဲလုတ်မပေးနိုင်ပါဘူး။ကိုယ့်ရဲ့ကျူစင်တဲ့စိတ်ထားကမဖို့နိဗ္ဗာန်ကိုရောက်အောင်လုတ်ပေးနိုင်တယ်။မြတ်စွာဘုရားစတဲ့သူတော်ကောင်းတွေကတော့ညွန်ယုံနဲ့ညွန်ကြားပေးနိုင်ပါတယ်။နောက်ပြီးတော့စေတောပဏိတိဟေတုဤတတ္တကိစ္ဆန္တိဒုက္ကတိဆိုသလိုပဲမကောင်းတဲ့ဘဝ
ငရဲ့တိရစ္ဆာန်ပိတ်တာတွေဖြစ်ရတာလူဖြစ်လာလို့ရှိရင်လည်းပဲလူရမတ်တွေကြီးပြီးတော့သူ့ကိုကိုယ်ကိုနှစ်ဖို့မသိပဲနဲ့ငါ့အတွက်ငါငါဆိုတဲ့စိတ်တွေအရှည်တန်းတင်ပြီးတော့အတ္တကြီးပြီးတော့လူနဲ့မတူတဲ့ပုံကိုယ်တွေလူစိတ်ပြောင်းနေတဲ့ပုံကိုယ်တွေဖြစ်ရတယ်တနည်းအားဖြင့်တိရစ္ဆာန်နဲ့လူတဲ့ပုံကိုယ်တွေဖြစ်ကြရတယ်လူဖြစ်ပေမဲ့လို့တချို့ကြတော့လည်းပဲအပေလေးပါးမှာတိရစ္ဆာန်ဖြစ်ကြရတယ်ငရဲကြကြရတယ်အလုံးဒုက္ခတွေခံစားနေရတဲ့ပုံကိုယ်တွေကုသိုလ်ဆိုတာမရှိတဲ့ပုံကိုယ်တွေကလည်းဘာကြောင့်ဖြစ်ရတာလဲဆိုတော့သူတို့ရဲ့မကောင်းတဲ့စိတ်ဓာတ်မစင်ကြဲတဲ့စိတ်ဓာတ်ကြောင့်အပေပုံတွေရောက်ရတယ်တဲ့ဒါကြောင့်မို့အပေပုံရောက်တာလားလည်းပဲစိတ်ဓာတ်ကြောင့်ရောက်ရတာပါနိဗ္ဗာန်ကိုမျက်မှောက်ပြုရတာလည်းပဲစိတ်ဓာတ်ဖြူစင်တဲ့အတွက်ကြောင့်မျက်မှောက်ပြုရတာဒါကြောင့်မို့စေတောပဏိတိဟိတုဟိတတ္တာကိစ္ဆန္တိသုတ်ပတေတတ္တာသူယောဂုဘာမြတ်စွာမြတ်ပြစွာတောင်းတတ္တဝါပေါင်းတို့သည်စေတောပဏိတိဟိတုစိတ်နေစိတ်ဓာကြီးမှချူစင်ကြည်လင်းတန်ရှင်းအကြောင်းရင်းကြောင်းသူကတိန်လူရွာနှစ်ထံချမ်းသာဆံ၍နိဗ္ဗာန်တိုင်းဤအကောင်းဆုံးသောဂတိသို့ကိစ္ဆန္တိပါရမီစွမ်းသလောက်သခံပေါအောင်လမ်းရောက်နိုင်ကြပြီကုန်တည်ဘုန်းကြီးတို့သာသနာဟာနှစ်ပေါင်း2500ကျော်တဲ့ကာမှာတက်တော်ထင်ရှားဖရာကတော့မရှိတော့ပါဘူး။တနည်းအားဖြင့်မြတ်စွာဘုရားရဲ့ပြိဋိဘံဆံဃာနိမရှင်အာနန္ဒာကိုမိန့်တော်မူခဲ့တဲ့ဇာတ်နဲ့ဆိုရင်လည်းပဲရှိသေးတယ်လို့ပြောလို့ရပါတယ်။မြတ်စွာဘုရားကရှင်အာနန္ဒာကိုပြိဋိဘံဆံဃာနိမဘယ်လိုမိန့်ခဲ့လဲဆိုတော့ဂျောအာနန္ဒာမယာဓမ္မောစဝိနယောစဒေတိတော်ပညတ်တော်သောမမစ်စီရဏတတ္ထာအာနန္ဒာတဲ့သင်တို့ကိုငါဘုရားကတို့ဒီဓမ္မဆိုတဲ့ပိဋကတ်တွေဝိနည်းဆိုတဲ့ပိဋကတ်တွေကိုဟောလဲဟောခဲ့တယ်ပြည့်ညက်လဲပြည့်ညက်ဖြစ်တယ်အဲ့ဒီတုံးဒီဓမ္မဝိနည်းဆိုတဲ့ပိဋကတ်၃ပုံဓမ္မကန္တာတွေကငါဘုရားပရိနိဗ္ဗာန်ဆံတော်တဲ့အခါမှာတင်တို့ရဲ့ဆရာဘုရားဖြစ်လိမ့်လေလို့မြတ်စွာဘုရားကပရိနိဗ္ဗာန်ဆံတာနေ့မှာရှင်အာနန္ဒာကိုမင်ကြားတော်မူခဲ့တဲ့အတွက်မြတ်စွာဘုရားရှင်ရဲ့ဓမ္မကန္တာဆိုတဲ့ဓမ္မဇေဒီတည်ရှိတဲ့ညဘုရားရှင်ရှိတယ်ဆရာဓမ္မဆုံးမမဲ့ဘုရားရှိတယ်လို့ဒီလိုပြောရင်လည်းပဲရတာ။ရိုးရိုးရက်စီနဲ့ကြည့်လို့ရှိရင်တော့မြတ်စွာဘုရားဟာပရိနိဗ္ဗာန်ဆံပြီးသွားပါလား။အဲ့တော့ပရိနိဗ္ဗာန်ဆံသွားတဲ့အခါမှာမြတ်စွာဘုရားကကိုးကွယ်ဖို့အတွက်စာပေကျမ်းတွေမှာပါထားခဲ့တယ်ဆိုတော့ဘုရားရှင်ကိုးစားကိုးကွယ်ဖို့အတွက်ဇေဒီလေးမျိုးဆိုတာမြတ်စွာဘုရားရဲ့အလိုကြပိဋကတ်တွေမှာဟောထားတာတွေရှိပါတယ်။အဲ့တော့မြတ်စွာဘုရားပြိဋိဘံဆံခဲ့တာကနှစ်ပေါင်း2500ကျော်သွားပြီ။အဲ့တော့မြတ်စွာဘုရားရဲ့ကိုးစားကိုးကွယ်ဖို့အထူးသဖြင့်ဗုဒ္ဓဘာသာဝင်တွေကိုးကွယ်ဖို့အတွက်ဇေဒီဆိုတာ၄မျိုးရှိတယ်။ဘုန်းကြီးတို့ပါဠိလိုဇေဒီယဗမာလိုဇေဒီလို့ခေါ်တာဘာဖြစ်လို့ဇေဒီလို့ခေါ်တယ်လဲဆိုတော့စိတ္တတ္တံပူဇီတ္တံဒီဇေဒီယပူဇော်ထိုက်တဲ့ဇေဒီလို့ခေါ်ရပါတယ်။ဘုန်းကြီးတို့ရှေးခေတ်ကတော့တစ်ပင်တွေကိုလည်းပဲနှကွန်းတွေလှုပ်ပြီးတော့ဇေဒီမှတ်နဲ့ရှေးကိုခဲ့ကြတယ်ဒါကတော့ဘာသာကြားတွေပေါ့ဘုန်းကြီးတို့ဗုဒ္ဓဘာသာဝင်တွေမြတ်စွာဘုရားကစောစောကတရားမင်းမိတ်ဆွေခဲ့တဲ့အတိုင်းတတ်တော်တရားဘုရားရှင်ကိုပဲဖူဖူတတ်တော်တရားမရှိတဲ့အခါမှာဘုရားရှင်ပြိဋိဘံဆံပြီးတဲ့အခါမှာဇေဒီတော်၄မျိုးကိုပဲဖူဖူတဲ့စိတ်ထားတူလို့ရှိရင်နိဗ္ဗာန်ကြီးအကျိုးပေးနိုင်တယ်တဲ့အဲ့တော့ခုတက်တော်တရားဘုရားရှင်ကပြိဋိဘံဆံသွားတဲ့အခါမှာတက်တော်တရားဘုရားရှင်ရဲ့ကိုယ်စားဖူးမြင်ဖို့အတွက်ဗုဒ္ဓဘာသာဝင်တွေအတွက်စာပေမှာဇေဒီလေးမျိုးဆိုတာပြထားတာရှိတယ်ပေါ့နံပါတ်၁ကဘာလဲဆိုတော့ဓာတုဇေဒီတဲ့ဓာတုဇေဒီဆိုတာဘုရားရှင်တော်ရဲ့ဓာတ်တော်တွေကိုဓာတုဇေဒီလို့ခေါ်ရပါတယ်ဘုရားရှင်တော်ရဲ့ဘုရားရှင်ပြိဋိဘံဆံဃာနီးမှာမြတ်စွာဘုရားဟာတက်တော်တရားရှိစဉ်တုန်းကလည်းပဲ29နှစ်ရဲမှာတောထွက်35နှစ်ရဲမှာဘုရားဖြစ်ပြီးတော့တတ်တော်80ကြီး45နှစ်45ဝတိုင်းနဲ့တတ်တော်ရင်းကိုတရားကြီးတိုက်ကျွေးပြီးတော့နောက်ဆုံးပြိဋိဘံဆံမဲ့ညကြီးပြိဋိဘံဆံမဲ့နန်းနဲ့အာရုံတက်ချင်းကြီးမြတ်စွာဘုရားတတ်တော်ရင်းရဲ့ကောင်းကျိုးကိုတရားဟောပြီးတော့ဆောင်ရွက်ခဲ့တယ်ပေါ့ဆောင်ရွက်ပြီးတဲ့အခါမှာပြိဋိဘံဆံတဲ့အခါမှာလည်းပဲတတ်တော်ရင်းကိုကိုယ်ကိုဆိုပြီးတော့အဋ္ဌံတော်မူပြီးတော့မြတ်စွာဘုရားရဲ့ဓာတ်တော်တွေကစိတ်စိတ်မွားမွားဒိဋ္ဌိနဲ့အတွက်ကြောင့်စိတ်စိတ်မောမောဖြစ်ခဲ့ရပါတယ်။တချို့ဆိုရင်ပဲနောက်ချမ်းလောက်တချို့ဆိုရင်သပွဲစည်းလောက်သပွဲလောက်တချို့ဆိုရင်မုံကြီးစည်းလောက်ဒိဋ္ဌိလိုက်တဲ့အတွက်ဓာတ်တော်တွေကျန်နေခဲ့တယ်ပေါ့။
အဲ့ဒီမြတ်စွာဘုရားရဲ့တက်တော်တွေကိုထည့်ပြီးတော့ပူဇော်လို့ရှိရင်ဒါဓာတုစီတီလို့ဒီလိုခေါ်ရပါတယ်ဒါမှမဟုတ်လည်းပဲမြတ်စွာဘုရားရဲ့တက်တော်တွေကိုဇေဒီမတီးဘဲနဲ့ကိုးကွယ်လည်းပဲဒီတက်တော်တွေဟာမြတ်ရိုးတော်တွေပါတယ်အံသွားတော်တွေစသည်ဖြင့်ဒီတက်တော်တွေဟာမြတ်စွာဘုရားရဲ့ဓာတုစီတီခေါ်ရပါတယ်ဒါကြောင့်မြတ်စွာဘုရားရဲ့ဓာတုစီတီဆိုတာဘုရားရှင်ရဲ့တက်တော်တွေသို့မဟုတ်တက်တော်တွေထပ်နာပြီးတော့ထားတဲ့စီတီတော်တွေကိုဓာတုစီတီလို့ဒီလိုခေါ်ရပါတယ်ဒီဓာတုစီတီကလည်းပဲမြတ်စွာဘုရားဟာတက်တော်ခြင်းဖြာရှိတုန်းကလည်းပဲတက်တော်ဝါရဲ့ကောင်းကျိုးကိုဆောင်ရွက်ခဲ့တယ်ပရိနိဗ္ဗာန်ဆံပြီးတဲ့အခါမှာလည်းပဲသူ့ရဲ့ကိုယ်စားကိုယ်ပွေကိုဆိုပြီးတော့ဓာတော်တွေကျွင်းကြအောင်ဒိဋ္ဌိနဲ့ထားတော်မူခဲ့တဲ့ဓာတော်တွေဒါတွေကဓာတုစီတီလို့ခေါ်ရပါတယ်နောက်ပြီးတော့ဓမ္မစီတီဓမ္မစီတီဆိုတာဘာလဲဆိုတော့ခေါင်းကြီးတို့ခုဗီဒီယိုတွေထဲမှာပူဇော်ထားတဲ့စာအုပ်တွေထဲမှာရိုက်ကြည့်ထားတဲ့အခရာစာပေတွေဟာဓမ္မစီတီတဲ့ဒါကြောင့်မို့တချို့စာအုပ်ကျောတွေမှာစာအုပ်နောက်တော့မှာဓမ္မစီတီတော်ဆိုပြီးတော့ရေးထားတာရှိပါတယ်ပုဂံခေတုံးကလည်းပဲတိတိတံမှာတောကမင်းလက်ထက်တုံးကလည်းပဲစာပေတွေကိုပဋိစ္စသမုပ္ပတိရေဓမ္မဟိတုပ္ပဘောစတဲ့တရားတော်တွေကိုအခရာတွေကြီးပြီးတော့ဇေဒီတော်ထဲမှာထည့်ပြီးတော့ထပ်ပနာနေကြတယ်အဲ့ဒါဓမ္မဇေဒီကိုခေါ်ရပါတယ်ခုမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့စာအုပ်ဒီပိဋကတ်ဒီဒါရီယာဓမ္မဇေဒီစာအုပ်ပိဋကတ်တွေကိုလှူပြီးဆိုရင်ဒါဓမ္မဇေဒီကိုတည်ထားရရောက်ပါတယ်ဟုတ်ဒီကြောက်နေတဲ့ဇေဒီတီမဇေဒီတီတာမဟုတ်ပါဘူးဒီစာပေကျမ်းဂန်သင်္ကန်ပို့ချနေတဲ့သံဃာတော်ရှင်မြတ်တည်ရဲ့နှလုံးသားထဲမှာစာရီကိုဆောင်းလိုက်တယ်ကိုယ့်ရဲ့နှလုံးသားထဲမှာဘုရားရှင်ဟောကြားတဲ့ပရိတ်ကြီးတွေရသွားတယ်မေတ္တာတုတ်တတုတ်ရတယ်ဆိုရင်အဲ့ဒါနှလုံးသားထဲမှာဓမ္မစီတီတည်တယ်လို့ခေါ်ရပါတယ်ဒါကြောင့်မို့ဒီစီတီတည်တယ်ဆိုတာငွေကုန်ကြေးကြများပြီးတော့အများကြီးပဲငွေကုန်ကြေးကြခံမှစီတီတည်နိုင်တာမဟုတ်ပါဘူးဒါကြောင့်မို့မိမိရဲ့နှလုံးသားထဲမှာမေတ္တာတုတ်တတုတ်ရအောင်ပုပ္ပအခရာမှန်ကန်အောင်အတိတ်ဘယ်တွေလေးလေးနဲ့နဲ့သိအောင်ရအောင်ဆောင်းထားလိုက်ပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ကဓမ္မစီရီထိုက်တဲ့ပုဂ္ဂိုလ်လို့ဒီလိုခေါ်ရပါတယ်ဓမ္မမဟုတ်လည်းပဲမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့သီလအကျင့်စဉ်တွေတမာရီကျင့်စဉ်တွေဝိပဿနာပညာကျင့်စဉ်တွေဒီကျင့်စဉ်တွေကိုကျင့်ပြီးမြတ်စွာဘုရားရဲ့ဆုံးမနှလုံးသားထဲတည်ပြီဆိုရင်လည်းပဲဒါဓမ္မစီရီတည်တယ်ကိုယ့်ရဲ့နှလုံးသားထဲမှာဓမ္မစီရီတည်ထားကိုးကွယ်တယ်လို့ဒီလိုပြောလို့လည်းပြပါရပါတယ်။နောက်ဆုံးသင်္သာမြင်တော်ပြောရလို့ရှိရင်ပိဋကတ်တော်ရေးထားတဲ့ပေးရွက်တွေဘုန်းကြီးတို့ကုသိုလ်တော်ဖရာထဲမှာမင်းတို့မင်းကြီးတည်ထားခဲ့တဲ့ကြောက်စာတော်တွေပိဋကတ်တော်တွေရေးထိုးထားတဲ့ကြောက်စာတွေဒါတွေကဓမ္မစီရီတွေပါတဲ့။အဲ့ဒီကြောက်စာတွေဓမ္မစီရီတွေကိုထည့်ပြီးတော့တည်ထားတဲ့စီရီတွေဟာလည်းပဲဓမ္မစီရီထိုက်တယ်။ဒီကြောက်စာတွေပေးရွက်တွေစာအုပ်တွေကလည်းပဲဓမ္မစီရီထိုက်တယ်။ကိုယ်နှလုံးသားထဲမှာပိဋကတ်တွေပရိတ်ကြီးတွေဆောင်းထားလို့ရှိရင်လည်းဓမ္မစီရီထိုက်တယ်တောင်းလို့ဓမ္မစီရီကိုခေါ်ရပါတယ်။စောစောကဘုရားရှင်ရဲ့ဓာတ်တော်တွေဟာဓာတုစီရီ။ဘုရားရှင်ဟောကြားတော်မူတဲ့ဓမ္မခန္ဓာတွေဟာဓမ္မစီရီ။သို့မဟုတ်ဓမ္မခန္ဓာတွေရေးထိုးထားတဲ့စာအုပ်တွေ၊ဓမ္မခန္ဓာရေးထိုးထားတဲ့ပေအခပေရွက်တွေ၊ဓမ္မခန္ဓာတွေရေးထိုးထားတဲ့ကြောက်စာတွေဓမ္မခန္ဓာတွေဆောင်းထားတဲ့ပုဂ္ဂိုလ်တွေဒါတွေကဓမ္မစီရီတွေလို့ဒီလိုပြောလို့ရပါတယ်။နောက်ပြီးတော့တတိယစီရီကဘာလဲဆိုတော့ပရိဘောဂစီရီတဲ့။ပရိဘောဂစီရီဆိုတာဘုရားရှင်ရဲ့အသုံးဆောင်တွေပေါ့။ဘုရားရှင်သုံးဆောင်ခဲ့တဲ့သင်္ကန်းလို့ဒါတွေကပရိဘောဂစီရီထိုက်ပါတယ်။ဘုရားရှင်သုံးဆောင်ခဲ့တဲ့တောင်ဝေးတော်တို့။ဘုရားရှင်သုံးဆောင်ခဲ့တဲ့ရေစစ်တော်တို့။ဘုရားရှင်ပွင့်တော်မူခဲ့တဲ့ဗောဓိတင်တို့။ဘုရားရှင်တရင်တုံးတော်မူသွားတဲ့ခန္ဓာကုတိကြောင်းဆောင်လို့ဒီလိုဗောဓိပင်တွေကြောင်းဆောင်နေရလဲပဲပရိဘောဂဇေဒီတဲ့ဒါကြောင့်ဘုန်းကြီးတို့ဗုဒ္ဓဘာသာဝင်တွေကတော့ဒါကိုဇေဒီလို့မထင်ကြပါဘူးဘုန်းကြီးတို့အိန္ဒိယနိုင်ငံတို့သီရိလင်္ကာနိုင်ငံတို့ကြတော့ဒီဗောဓိပင်တွေကိုသိပြီးတော့မြင်လို့ကြတာဗောဓိပင်ကိုတကယ်ဇေဒီပထိုးလို့ပဲတကယ်ကိုးကွယ်ပူဇော်ကြပါဘာဖြစ်လို့လဲဆိုတော့ဘောဓိပင်ဟာပရိဘောဂစီတီဖြစ်နေလို့မြတ်စွာဘုရားဟာဒီဘောဓိပင်အောက်မှာပဲထက်ဝယ်တင်မင်ွေဖွဲ့ဖွဲ့ထိုင်ပြီးတော့မနက်စတဲ့အပြင်ရန်သူတွေကိုလည်းပဲအောင်ခဲ့တယ်။ကိလေသာရန်သူတွေကိုလည်းပဲရတ္တမတ်နဲ့တက်ဖြတ်ပြီးတော့ဘုရားဖြစ်သူရောက်တော်မူခဲ့တယ်။ဒီဘောဓိပင်အောက်မှာဘုရားဖြစ်သူရောက်တော်မူခဲ့ပြီးသုံးဆောင်ခဲ့တဲ့နေထိုင်ခဲ့တဲ့နေရာဖြစ်တဲ့အတွက်သတင်းသုံးတော်မူခဲ့တဲ့နေရာဖြစ်တဲ့အတွက်ဘောဓိပင်ဟာလည်းပဲပရိဘောဂစီတီထိုက်တယ်။ဒါကြောင့်မို့ဘုန်းကြီးတို့ဒီမြတ်ဆက်ကြတဲ့မှာလည်းပဲအရှိတောင်တောင်ရေကန်ကြီးနှမ်းမှာလည်းပဲပိရိလင်္ကာနိုင်ငံကပင့်လာတဲ့ဘောဓိစီရီကို
挖鼻的不做他的大理亚不一路这里太发的叫你们不一点细腻因为他这里细腻就可路下吧把这里的妹妹不理不把这里大家不理不理娘妹妹把你傲没有没得漏大路没有没得这个表大路地玻璃边傲切也没喷得死大路出来阿卡的话切得把的大家不微微没喷得出比如不做下吧印度人呢，比利人啊，人啊，阿些人罗里、杜里啊，玻璃瓶会被比罗面罗加得到。朋友们嘛，人啊，不顾加罗玻璃瓶啊，这里太热，不里我讲这里，虽然讲不要呢，嘟嘟喂嘟，但有别的不顾加罗，你们真没办法。大家莫这样呀，不里我讲这里路可以吧？朋友，虽然讲这里罗伊马勒呗，地单嘛。对呢嘛，西皮亚西尼也是这道路，东归道路，铁皮路，三道路，铁皮路，他不拿别的，三道的走路是，他的呀，大路这里路，道路也吧，东归道的也是道路走啦，不离不靠这里的，大家不离两边哈，虽然讲这里呢，都都单独差别了，不过不着样的，这里的牛肉，除了阿龙兄弟，现在米罗吃的。不保险，现在买到这里都跟交流的过，阿龙对待的过，朋友在哪里，我就比较接待过。那到平安县这里，我们身边的老马不会这样的呀。大家在地界里马上路线，大家都这里，老比的，大马这里，不离我家这里，啥子的。老比的阿龙江干的帮来买，干嘛不打他个啦，苦的个把他他个啦呢？大家在地界江干的帮来买，这里里留下多少的？大家这里说的不你说说的就给的比较像也得多的这么这里说的这么看到的都没这么看到一度他的比这个烧比较烧的比这个大点那里都没这么我那龙大的嘛从他路线的那龙大的啊的不顾的啊这么这里才得不顾的老比得说说的不你不告这里说的比较像也都总是的天然路当归路其实多路玻璃边路别想在人中国某个的跟他过的交流都打理他不理我把这里的学的工这里都马面目的这里都留呗马面目的就挂着留呗真的差比都不说样的家里吧呗老总现在把那时候欧对这个这里的欧对这个这里就在把我表达那时候别想在就挂着清楚的欧对这个这里都一路可以吧把这个来做了这个人家年少时间也蹦到过门里的出楼他的对他也是有蹦到过瓜里的出楼他的对那他无就瓜了我的破啊吧的那比如他也是有钱的我们有那样不有那样出楼不做他的对先住的我的地路的破啊吧的那你先住的就瓜了我的我的这个这里这个人家他也是慢里的不做样的这里的大家好朋友菩萨巴萨文的这个不贵样的这里啊里面有戏法的大肚这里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 都没这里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 多么地地啊里会上他的那龙大半心思的人都得留不过的大理啊这么细腻的吧呗不理我把这里做到比较新鲜东装起的边缘多的特别多的张威的也是的玻璃边的跟他们的江流路江流流的大理啊不理我把这里多么爱他的铁皮都特别拿他的细腻啊里不理我把这里欧德德嘎这里就在朋友学的工资里头嘛来呗里面那么培养信念就挂到你出比如不做他吧的老比如朋友妈妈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 来呗培养信念就挂到你学的那不做比如特别做啊地差不会家的他里有了欧德德嘎这里的大家不这里就在阿龙单独他比如不做呀吧的那都培养不出的这里的朋友这里呢不错过这就是亚罗里亚谁给个出家的就地路来表家吧不如表来说的地某地来来马巴拉乌这里就地路都表家吧某地来来巴拉乌的不错路地路国家吧那么变出来了是不错呢这里不如国的来说某地来来马巴拉乌这里就地路国家
မုတ်ဒီတိုင်းကြီးပါရဟာယောမပါရဟာယောပထိုးလို့ခေါ်ကြပါအဲ့တော့မုတ်ဒီတိုင်းကြီးမပါလို့ရှိရင်ဇေဒီလို့လည်းပဲခေါ်တယ်ပထိုးလို့လည်းခေါ်တယ်မုတ်ဒီတိုင်းကြီးပါပြီဆိုရင်တော့ဇေဒီမခေါ်ဘူးပထိုးလို့ခေါ်တယ်လို့ဒီဘုန်းကြီးတို့ပင်ရခေတ်ကအနန္တပင်ရခေတ်ကအမကြီးဖြစ်တယ်သူတို့တွေကဘလားအမကြီးကြီးသွားတယ်ဗိဒံတတိကာမှာလည်းပဲဒီလိုဖွင့်ဆိုထားတယ်ပေါ့ဒါမှလို့ဇေဒီဖြစ်ဖြစ်ပထိုးဖြစ်ဖြစ်ဘုရားရှင်ကြီးကြည်မှန်ပြီးတော့ပြုလုပ်ထားတဲ့အားတွေဖြစ်တဲ့အတွက်ကိုယ်ကိုယ်ရာတွေဖြစ်တယ်ဆိုတာတော့အတူတူပါပဲ။အဲ့တော့ကောင်းပြီ။ဒီဇေဒီပထိုးတွေကိုဘုရားရှင်ပြိဋိဘံဆံပြီးတဲ့နောက်ကိုယ်ကိုယ်ရာဖြစ်တဲ့ဒီဇေဒီလေးမျိုးကိုကိုယ်ကိုယ်ပူဇော်လို့ရှိရင်ဘလို့ကိုယ်ကိုယ်ပူဇော်ရမှာလဲဆိုတော့စောစောပါပဲ။ဒိဋ္ဌံဒီနေဘူးဒီစာပြီးတမေစိတ်ဒီတမန်ဖလံ။ဒိဋ္ဌံဒီစာပြီးတတ်တော်ထင်ထင်တည်ရှိခြင်းဝယ်ပူမြင်ရာညာရှင်တော်မြတ်ဘုရား၌၎င်းနေဘူးဒေသာတိသွေပြည်နေဘူးစံတော်မူသည့်တုံလူထွတာရှင်တော်မြတ်ဘုရား၌၎င်းစိတ်တည်ဂုံတော်အယုံကောင်းစွာတုံ၍တလုံးလဲလဲမိဝဲဆွဲတုံစိတ်နှလုံးသည်တမေတရာပညာအရာရာဝဲမကွာတန်းလူကြီးမြပါမူကားတမန်ဖလံကျူပင်အံတန်တန်သည်ဤကံကြီးမြတန်းတူရနိုင်လေတော့၏တဲ့အဲ့တော့ဒီဇေဒီဓာတုဇေဒီစတဲ့ဇေဒီလေးမျိုးကိုပူဇော်တဲ့အခါမှာဘယ်လိုပူဇော်ရမလဲဆိုတော့ဇေဒီတော်တွေကိုပူဇော်လို့ရှိရင်လည်းတတ်တော်ထင်ရှားမြတ်စွာဘုရားရှိတယ်လို့တတ်တော်ထင်ရှားမြတ်စွာဘုရားကိုပူဇော်တယ်လို့ပူဇော်ကြပါအဲ့ဒီလိုပူဇော်လို့ရှိရင်ဘာဖြစ်လဲဆိုတော့တမေစိတ်တေတမန်ဖလံတတ်တော်ထင်ရှားမြတ်စွာဘုရားကိုတကယ့်ကိလသမารီဒီပညာဂုံတွေဝိမု ക്തി ဂုံတွေဝိမု ക്തി ညာတတနာဂုံသို့မဟုတ်အများကြီးတဲ့အရန်စတဲ့ဂုံတော်တွေနဲ့ပူဇော်တဲ့ပုဂ္ဂိုလ်မှာကုသိုလ်တွေဖြည့်ပြီးတော့အဲ့ဒီကုသိုလ်တွေကပါရမီအဆင့်ရောက်ပြီးတော့နောက်ဆုံးမှာမဂ်ဖို့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တယ်လို့ပဲဒီစီဒီလေးမျိုးကိုတတ်တော်တရားဘုရားရှင်တို့အာယုံပြုပြီးတော့ခေါင်းကြီးတို့ကိုယ်ကိုယ်ပူဇော်လို့ရှိရင်လည်းပဲဒီကုသိုလ်တွေဟာရိုးရိုးကုသိုလ်မဟုတ်ဘဲနဲ့ပါရမီကုသိုလ်အဆင့်ရောက်ပြီးတော့နောက်ဆုံးမဂ်ဖို့နိဗ္ဗာန်အထိမလေးပါဖို့လေးပါနဲ့နိဗ္ဗာန်ချမ်းသာအထိမျက်မှောက်ပြုခံစားနိုင်တဲ့ပုဂ္ဂိုလ်တွေဖြစ်ရတယ်ဒီလိုဖြစ်ရတာဘာဖြစ်လို့လဲဆိုတော့ကောင်းမြတ်တဲ့စိတ်ဓာတ်၊စင်ကြယ်တဲ့စိတ်ဓာတ်ကြောင့်ဖြစ်ရတာပါ။တတ်တော်တရားဘုရားရှင်ကိုဖူးရပေမဲ့ရှင်ဒီဝရတ္တဆိုလို့ရှိရင်တတ်တော်တရားဘုရားရှင်နဲ့တွေ့ပြီမဲ့လို့မြတ်စွာဘုရားပေါ်မှာမကောင်းတဲ့စိတ်တွေထားလိုက်တဲ့အခါမှာအဝိဇ္ဇမရေကိုကြကြသွားရပါတယ်။တတ်တော်တရားမြတ်စွာဘုရားနဲ့ဖူးရပေမဲ့လို့စိန်စမာနဝိကာဆိုတဲ့ဒီစိန်စမာနဆိုတဲ့မျိုးသမီးတွေကြတော့လည်းပဲအပင်မရေကိုကြောက်သွားရတာ။ဘာဖြစ်လို့လဲဆိုရင်စိတ်ထားမကောင်းလို့မထကုန်လီမျိုးသားကြတော့လည်းပဲမြတ်စွာဘုရားနဲ့တွေ့တဲ့အခါမှာသူ့ရဲ့ဖခင်ကတိတ်ပြီးတော့ကစေးနေတဲ့တထေကြီးပေါ့သူ့အတဝါယောဂဖြစ်တဲ့အခါမှာရှေးမကူပဲနဲ့ချိန်မီလူလေးနဲ့ရှောက်ပုတ်တဲ့အခါမှာယောဂကပြင်းထန်လာတာယောဂပြင်းထန်လာတဲ့အခါမှာအိမ်ထဲမှာလူမမမေးလာတဲ့ပုဂ္ဂိုလ်ကြီးပစ္စည်းဥစ္စာတွေကြည့်ပါဆိုလို့ဆိုပြီးအိမ်ရင်ပြန်ပတ်ထုတ်လိုက်တဲ့အခါမှာအိမ်ပြန်ပတ်မှာမျက်နှာငယ်လေးနဲ့နေရတဲ့ချိန်မှာမြတ်စွာဘုရားကရောင်ကြီးတော်လေးတွန်းပြီးတော့ငါဖရားရဲ့ပေါ်မှာစိတ်နဲ့ကြည်ညိုလိုက်လို့ရှိရင်ကောင်းကျိုးတွေရနိုင်တယ်လို့ဒီလိုသဘောထားပြီးတော့မြတ်စွာဘုရားကြွတဲ့အခါမှာမထကုန်ဒီလိုသားရောင်ကြီးတော်လေးကိုမြင်ပြီးတော့နောက်ထည့်ကြည့်လိုက်တဲ့အခါမြတ်စွာဘုရားရဲ့သက်ပေတော်တဲ့အရှင်အဲ့သက်ပေတဲ့အရှင်ကိုအာယုံပြုပြီးတော့သီလတမာတိပညာအရဟံဘုံတော်တွေကိုအာယုံပြုပြီးတော့သုတည်တဲ့အခါမှာမြတ်စွာဘုရားကိုကြည်ညိုတဲ့စိတ်ထားကလေးနဲ့တောင်းရင်သာနဲ့ပြီးရောက်သွားပါတယ်တောင်းရင်သာနဲ့ပြီးရောက်ပြီးတဲ့အခါမှာမြတ်စွာဘုရားထံတရားလာနာယူတဲ့အခါမှာသောတာပတ္တိမသောတာပတ္တိဖို့ကိုမျက်မှောက်ပြုပြီးတော့နိဗ္ဗာန်ကိုမျက်မှောက်ပြုသွားတဲ့အရိယာသူတော်ကောင်းဖြစ်သွားတယ်တဲ့အဲ့တော့တတ်တော်တရားမြတ်စွာဘုရားကိုစိတ်နဲ့ကြည်ညိုလိုက်တဲ့ပတ္တိမသောတာပတ္တိဖို့ကိုမျက်မှောက်ပြုပြီးတော့နိဗ္ဗာန်ကိုမျက်မှောက်ပြုသွားတဲ့အရိယာသူတော်ကောင်းဖြစ်သွားတယ်တဲ့အဲ့တော့တတ်တော်တရားမြတ်စွာဘုရားကိုစိတ်နဲ့ကြည်ညိုလိုက်တဲ့အတွက်ကုသိုလ်ပါရမီတွေဖြစ်ပြီးတော့နှက်ပြီးရောက်ရောင်းနေမကပဲနဲ့ဒီဘုရားကိုကြည်ညိုတဲ့စိတ်ကြောင့်သောတာပတ္တိမသောတာပတ္တိဖို့ရောက်တယ်ဆိုတာဘုန်းကြီးတို့ပါဠိထပ်ထားတွေမှာထင်ရှားရှိပါတယ်ဒါပါဖြစ်လို့လေဆိုတော့ကောင်းတဲ့စိတ်ထားနဲ့တတ်တော်ထင်ရှားမြတ်စွာဘုရားကိုဖူးမြော်ကြည်ညိုပြီးတော့ဘုံတော်တွေကိုအာရုံပြုခဲ့တဲ့အကျိုးတဲ့ဒါမဟုတ်ဘူးနိဗ္ဗာန်ကြည့်ကြသွားနိုင်ပါတယ်။ရှင်ဒီဝရတို့စိန်စမာနာတို့မျိုးသမီးတွေကြတော့လည်းတတ်တော်ထင်ရှားဘုရားရှင်နဲ့ဖူးတွေ့ရပြီပဲ။ဘုရားရှင်ပေါ်မှာကြည်ညိုတဲ့စိတ်မရှိဘဲနဲ့ရိုးရိုးမကောင်းတဲ့စိတ်ထားတွေထားလိုက်တဲ့အတွက်အဝိဇ္ဇမရေကြည့်ကြသွားရတဲ့တာဒကတွေရှိတယ်တဲ့။ဒါကြောင့်ဒီတတ်တော်တရားမြတ်စွာဘုရားရှင်ကိုလည်းပဲကြည်ညိုတတ်လို့ရှိရင်ကုသိုလ်တွေပြပါရမီတွေဖြစ်နဲ့ရွာတွေပါတွေရောက်နိဗ္ဗာန်ကြီးမဉ္ဇဉ်ပုံဉ္ဇဉ်နဲ့မျက်မှောက်ပြုနိုင်တယ်လို့ပဲ
တတ္တတိယမြတ်စွာဘုရားနဲ့ဖူးရပြီမဲ့လို့ဘုရားရှင်ကိုဖူးရပြီလို့စိတ်ထားမကောင်းဘူးဆိုရင်အပင်ကြီးရောက်သွားတာပါပဲဒီလိုပဲတတ္တတိယမြတ်စွာဘုရားမရှိတဲ့နောက်ပိုင်းခုချိန်မှာလည်းပဲမြတ်စွာဘုရားကသူ့ရဲ့ကိုယ်စားကိုယ်ပွဲကိုဓာတုဇေတိဓမ္မဇေတိပရိဘောဂဇေတိဥဒိတဇေတိဒီဇေတိလေးပါးကိုထားခဲ့တယ်ပေါ့ဒီဇေတိလေးပါးကိုတတ္တတိယမြတ်စွာဘုရားကိုအာယုံပြုပြီးတော့အရဟံစားတဲ့ဂုဏ်တော်တွေသီလသမာဓိပညာစားတဲ့ဂုဏ်တော်တွေကိုအာယုံပြုပြီးဖူးတယ်ဆိုလို့ရှိရင်လည်းပဲဒီမျိုးသားမျိုးသမီးကကုသိုလ်တွေဆင်းပြီးတော့ဒီကုသိုလ်တွေကပါရမီအဆင့်ရောက်ပြီးတော့နိဗ္ဗာန်တည်းမြတ်မောက်ပြုသွားနိုင်ပါတယ်ဒီလိုမှမဟုတ်ပဲနဲ့ဘုန်းကြီးတို့ပါရမီဆင့်မြောက်ပဲနဲ့ရိုးရိုးရုပ်ပွားတော်တွေကိုဇေဒီတော်တွေကိုသွားဖို့တဲ့ကားပြောဖို့ရှင်ဖို့အတွက်ဘုသူတ္တလောက်ပဲသဘောထားပြီးတော့ကိုယ့်ရဲ့စိတ်ပျော်ရွှင်မှုအတွက်ပဲသွားကြတယ်ဟေလာဟာလာနဲ့ဖရာကိုဘုံတော်ကိုထင်ပြီးတော့အာယုံမပြူပဲနဲ့ဖရာရှင်ရဲ့တတ်တော်ချင်းရှားစီစဉ်ကလုတ်ပုံကိုင်းပုံလေးသီလသမားတွေပညာတွေကိုအာယုံမပြူပဲနဲ့ဟေလာဟာလာနဲ့သွားပြီးတော့ပျော်ပွားစားတယ်လို့သွားတယ်ဆိုလို့ရှိရင်လည်းအကာရဝဖြစ်ပြီးတော့ဒါတွေကနေပြည်တော်မရောက်တော့ကုသိုလ်နည်းနည်းပါးပါးလေးရကြရမှာပေါ့ဒါကြောင့်မို့ဒီတရားမြတ်စတဲ့ရှင်းသူတော်ကောင်းတွေကတတ်တော်တရားမြတ်စွာဘုရားပဲဖြစ်ဖြစ်တတ္တရာပြပြမရှိတော့တဲ့နောက်ပိုင်းမှာဇေဒီတော်မျိုးစတဲ့ဟာရီကိုပဲဖြစ်ဖြစ်ဒါရီကိုပူဇော်တဲ့အခါမှာစိတ်ထားတူလို့ရှိရင်အကျိုးတူပါတယ်တဲ့စိတ်ထားကကောင်းမြတ်လို့ရှိရင်တတ္တရာမြတ်စွာဘုရားကိုဖူးပြီးတော့သိဉ္ဇဉ်ဓူတွေဂုံတော်တွေကိုအာယုံပြုပြီးတော့မဟုတ်နိဗ္ဗာန်ကိုမျက်မှောက်ပြုသွားနိုင်တယ်လို့ပဲဟောဒီဇေဒီတော်တွေဘုရားရှင်ပြိဋိဘံဆံပြီးတဲ့နောက်ဖူးမြော်တဲ့ပုဂ္ဂိုလ်တွေကလည်းပဲတရားတရားစတဲ့စိတ်စေနာတွေတူမြလို့ကောင်းမြတ်လို့ရှိရင်လည်းပဲမဖို့နိဗ္ဗာန်ကြီးရောက်သွားနိုင်ပါတယ်လို့ဒီလိုပြောလို့ရဖြစ်တယ်ပေါ့ဒါကြောင့်မို့စေတောပဏိရိဟေတုဟိတတ္တကိစ္ဆန္တိတုပ္ပတေတတ္တသူယောကုပါမြားပြားစွာတောင်းတတ္တဝါပေါင်းတို့သည်စေတောပဏိရိဟေတုစိတ်နေစိတ်ထားကြီးမားသူစဉ်ကြည်လင်းတန်ရှင်းအကြောင်းရင်းကြောင်းသူကတိလူရွာတထံချမ်းသာဆံ၍နိဗ္ဗာန်တိုင်း၏အကောင်းဆုံးသောဂတိသူကိစ္ဆန္တိပါရမီစွမ်းသလောက်သက်သန်ပေါအောင်လှမ်းရောက်နိုင်ကြပြီကိုတတိဘုန်းကြီးတို့ဒီနေရာမှာအတ္တတ္ထမထေဆိုတာဘုန်းကြီးတို့ဘုရားရှင်လက်ထက်ကရှိခဲ့ပါတယ်အဲ့ဒီအတ္တတ္ထမထေရဲ့နှလုံးသားနှလုံးသွင်းလေးကိုရည်ညွှန်းပြီးတော့ခေါင်းကြီးတို့ပြောပြပါအဲ့ဒီအတ္တတ္တမထေလိုပဲဖျားပြူတဲ့ဗုဒ္ဓံတော်တိဘာဝနာစတဲ့သမထဝိပဿနာတွေပွားများတဲ့အခါပဲဖြစ်ဖြစ်ဝိပဿနာရှိတဲ့အခါမှာပဲဖြစ်ဖြစ်ဒါမှမဟုတ်ဒါနသီလဘာဝနာပြုလုပ်တဲ့အခါမှာပဲဖြစ်ဖြစ်ဇေဒီလေးမျိုးကိုပူဇော်တဲ့ဗုဒ္ဓံတော်တိဘာဝနာစတဲ့သမထဘာဝနာတွေကိုပွားများတဲ့အခါမှာပဲဖြစ်ဖြစ်အဲ့ဒီအတ္တတ္ထမထေလူလှုပ်လို့ရှင်မြတ်စွာဘုရားကိုပူဇော်ရာရောက်ပြီးနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တယ်။ဒါကြောင့်အဲ့ဒီအကြောင်းကိုခေါင်းကြီးနည်းနည်းလေးပြောပြပါ။မြတ်စွာဘုရားပြိနိဗ္ဗာန်ဆံတော့မယ်လို့တော်လေးလလောက်လိုတဲ့အခါမှာမြတ်စွာဘုရားငါဘုရားဟာတဲ့နောင်လေးလကြာတဲ့အခါမှာပြိနိဗ္ဗာန်ဆံတော့မယ်လို့အာယုသင်္ကာရလွတ်တော်မူလိုက်လိုက်ပေါ့။အဲ့ဒီလိုမြတ်စွာဘုရားရှင်လေးလကြာတဲ့အခါမှာပြိနိဗ္ဗာန်ဆံတော့မယ်တဲ့ကြားတဲ့အခါမှာရဟန်းတော်တွေကဘာလို့ကြတယ်ဆိုတော့စူဝေးတိုင်တိုင်ကြတယ်။ငါတို့မြတ်စွာဘုရားကိုဘယ်လိုပြုစုကြလဲ။မြတ်စွာဘုရားကိုငါတို့ဘယ်လိုပူဇော်ကြလဲ။မြတ်စွာဘုရားအတွက်ငါတို့ဘယ်လိုဆောင်ရွက်ကြမယ်ဆိုပြီးတော့တိုင်ရင်ပြီးတော့ပြာရာဖက်ပြီးတော့လုပ်တွေရှုပ်လိုက်ကြတာ။အဲ့ဒီအချိန်မှာအတ္တတ္ထမထေဆိုတဲ့ရဟန်းတစ်ပါးကတော့အဲ့ဒီရဟန်းတော်တွေနဲ့မတူဘူးပေါ့။တနေရာတည်းသွားပြီးတော့မြတ်စွာဘုရားရှင်နဲ့မသွားဘူး။မြတ်စွာဘုရားရှေ့လည်းပဲမသွားဘူး။ရဟန်းတော်တွေနဲ့လည်းပဲမတိုင်မြင်ဘူး။ပါမလည်းပဲဝင်မလို့ပဲနဲ့သူတို့လုံမဲ့လူတွေရှိတာပဲဆိုပြီးတော့အလုံးမြတ်စွာဘုရားရဲ့ဝေယဝိသလုံမဲ့ပုံကိုယ်တွေရှိတဲ့အတွက်တနေရာမှာသွားပြီးတော့တရားအထုတ်နေတာပဲအဲ့တော့ကျန်တဲ့ယဟန်တော်တွေကတွေ့သွားတဲ့အခါမှာငါတို့ကတော့မြတ်စွာဘုရားသိနေပန်ဆံတော့မယ်လို့သိတဲ့အတွက်မြတ်စွာဘုရားအတွက်ဝေယဝိသတွေလုံကြမြတ်စွာဘုရားအတွက်လုံးတင်လုံထိုက်တဲ့ကိစ္စတွေကိုတိုင်ပင်ကြတယ်လုံးရှုပ်နေတယ်သူကတော့ဒီမှာလာပြီးတော့အေးအေးဆေးဆေးနေတယ်ဆိုပြီးတော့အဲ့အတ္တတ္ထမထေကိုရဟန်းတော်တွေကဆွဲခေါ်ပြီးတော့မြတ်စွာဘုရားကခေါ်လာခဲ့ကြတာမြတ်စွာဘုရားကဘာဖြစ်တာလဲလို့မေးလိုက်တဲ့အခါမှာရဟန်းတော်တွေကဒီလိုပဲဗျာတပည့်တော်တို့ကတော့မြတ်စွာဘုရားအတွက်ဝေယဝိသတွေလုပ်ကြမြတ်စွာဘုရားကိုပူဇော်ဖို့တိုင်ပင်ညနေချိန်နေကုန်နေကြတာဒီမထေကတော့လာပြီးတော့တိုင်ပင်ပေါ်လဲမရပဲတပါးတဲ့နေတယ်ဗျာလို့ရှောက်တော့မြတ်စွာဘုရားဟုတ်သလားလို့ပြီးတော့ဟုတ်တဲ့အကြောင်းရှောက်တော့ရှောက်တော့တိုင်ပင်မြတ်စွာဘုရားကိုတပည့်တော်တဲ့
ဖျားရှင်ကနောင်လေးလကြာတဲ့အခါမှာပြိဋိဘံဆန်တော့တယ်။အဲ့တော့ငါဖျားရှင်ပြိဋိဘံမဆန်ခင်မှာကိလေသာတွေကုန်တဲ့အာတဝရပုံခန့်နဲ့ဉာဏ်နာဖြစ်ကိုရောက်အောင်ကြိုးစားပြီးတော့မြတ်စွာဘုရားကိုငါပူဇော်မယ်ဆိုတဲ့စိတ်ထားနဲ့တပည့်တော်ဟာမလာခြင်းဖြစ်ပါတယ်မြတ်စွာဘုရားလို့ပြောတော့မြတ်စွာဘုရားကဗာမိတ်တော်မလိုက်တဲ့ဆိုတော့ယန္တိကိုနာယိကန္တာတိပူဇင်တာမံပူဇင်တိဓမ္မာနုဓမ္မာပฏิပတိယပနမံပူဇင်တိတဲ့ယန္တိတဲ့ကန္တာတိနာယိကန္တာရီပူဇင်တာကန္တာရီနတ်တာပန်းစရှိသောတူပဲဝတ္ထုတို့ဖြင့်ပူဇင်တာပူဇော်ကြတဲ့လူနဲ့ပြန်မှာတတ္တဝါတို့သည်မင်္ဂလာပြားကိုနတ်ပူဇင်သည့်ပူဇော်ရာမရောက်ကုန်ပူဇော်သည့်ပူဇော်ရာရှိမဖြစ်ကုန်ဓမ္မနုဓမ္မာပฏิပတိယလောကုတ္တရာတရား၉ပါးလျော်သောသီလသမထဝိပဿနာကျင့်စဉ်စသည်ဖြင့်စသောအကျင့်များဖြင့်ပူဇင်တာပူဇော်ကြတဲ့လူနဲ့ပြန်မှာတတ္တဝါပေါင်းတို့သည်မဟာဗျာကိုပူဇင်သည့်ပူဇော်ရာအစ်ဖြစ်လေကုန်၏တဲ့မြတ်စွာဘုရားကမိန့်တော်မူလိုက်တဲ့စကားသိမှတ်သားစရာကောင်းပါလားယန္တုတဲ့ဟောဒီအတ္တတ္တမချေလိုပဲငါဘုရားကိုမြတ်စွာဘုရားရဲ့ခေါ်ကြတော်မူခဲ့တဲ့တရားတော်တိုင်းလိုက်နာကျင့်သုံးပြီးတော့မဖို့နိဗ္ဗာန်ကိုရအောင်အားထုတ်မယ်ဆိုပြီးတော့မဖို့နိဗ္ဗာန်ကိုရည်မှန်းပြီးတော့ဒါနတွေပြုကြတယ်ဆိုရင်ဒါငါဘုရားကိုပူဇော်ရာရောက်တယ်မဖို့နိဗ္ဗာန်ကိုရည်မှန်းပြီးတော့မဖို့နိဗ္ဗာန်ရဖို့အတွက်သီလတွေစောင့်တည်ကြရတဲ့ဆိုရင်ငါဘုရားကိုပူဇော်ရာရောက်တယ်။မဖို့နိဗ္ဗာန်ရဖို့အတွက်ဗုဒ္ဓဘာသာဘာဝနာတွေမေတ္တာဘာဝနာစတဲ့တမထဘာဝနာတွေပွားတယ်ဆိုရင်လည်းငါဘုရားကိုပူဇော်ရာရောက်တယ်။မဖို့နိဗ္ဗာန်ရဖို့အတွက်ဝိပဿနာကျင့်ခြင်းတွေကိုကျင့်နေတယ်ဆိုရင်လည်းဒီပုဂ္ဂိုလ်ကငါဘုရားကိုပူဇော်ရာအစ်စ်နဲ့ပူဇော်ရာရောက်တယ်ဒီလိုမှမဟုတ်ပဲနဲ့အပြင်ပန်းလေးနဲ့ပန်းနဲ့ဒါလေးနဲ့ပူဇော်ယုံညနေတော့ငါဘုရားကိုပူဇော်ရာအစ်မဟုတ်ပါဘူးလေပူဇော်ရာအစ်မရောက်ပါဘူးတကယ်ဓမ္မအစ်နဲ့ပူဇော်ရာမရောက်ပါဘူးလို့မြတ်စွာဘုရားကမိန့်ကြားတော်မူခဲ့တယ်ပေါ့အဲ့တော့ဒီနေရာမှာမြတ်စွာဘုရားမိန့်ကြားတဲ့စကားလေးတွေမှာဘာပါလဲဆိုတော့ဓမ္မနုဓမ္မပฏิပတ္တိယပူဇင်တာမံပူဇင်တိတဲ့ဓမ္မနုဓမ္မပฏิပတ္တိယပနာလောကုတ္တရာတရား၉ပါးလျော်သောအကျင့်မြတ်ပฏิပတ်ခြင်းမံမဟာဗျာကိုပူဇင်သည့်အစ်စ်ပူဇော်ရာရောက်ကုန်၏တဲ့ကိုလုပ်တဲ့လုပ်ငန်းလေးဟာဒါနာပဲဖြစ်ဖြစ်သီလပဲစောင့်တည်စောင့်တည်ဘာဝနာကိုပဲပွားပွားကိုလုပ်တဲ့ပုသူဟာမဂ်ဖို့နိဗ္ဗာန်အတွက်ထောက်ပံ့ဖြစ်တယ်မဂ်ဖို့နိဗ္ဗာန်ရစေနိုင်တယ်ဆိုရင်အဲ့ဒီအကျင့်မြတ်တွေဟာမြတ်စွာဘုရားကိုပူဇော်ရာရောက်တယ်ကြောင်းမြန်ပြန်လိုက်ဒါနာပဲလုပ်လုပ်သီလပဲစောင့်တည်စောင့်တည်သမထဘာဝနာတွေပွားပွားမြတ်စွာဘုရားချီးမှန်းထားတဲ့မဂ်ဖို့နိဗ္ဗာန်ရဖို့အတွက်မဟုတ်ဘဲနဲ့လောကီစည်းစိမ်တွေတိုးပွားဖို့အတွက်ဒါမှမဟုတ်ဘုံပကာသနာတွေနဲ့နာမည်ကျော်ဖို့အတွက်လူတွေလူတွေမှာနာမည်တစ်လုံးရဖို့အတွက်ဒါမှမဟုတ်ကိုယ့်ရဲ့ญาတိတွေမြဲဖို့အတွက်မြတ်စွာဘုရားကိုပူဇော်တယ်ဒါနတွေလုပ်တယ်သီလတွေစောင့်တည်တယ်အဋ္ဌဌံတွေဝင်တယ်ဗုဒ္ဓနာတိဘာဝနာမေတ္တာဘာဝနာတွေကိုလည်းပဲญาတိဘုံတည်ရင်အတွက်သူများချီးကျူးခံဖို့အတွက်ပစ္စည်းဥစ္စာတွေများပေါများလာဖို့အတွက်မဂ်ဖို့နိဗ္ဗာန်ရဖို့အတွက်မဟုတ်ဘဲနဲ့လူချမ်းသာနဲ့ချမ်းသာတွေခံစားနိုင်ဖို့အတွက်ဒါလောက်တင်ကြီးမှန်းပြီးတော့လုပ်လို့ရှိရင်ဒါမြတ်စွာဘုရားကိုပူဇော်ရမရောက်ဘူးဆိုတဲ့အဓိပ္ပာယ်ပြရပါဘူး။ဒါကြောင့်လူချင်းတူတော်လည်းပဲအသက်ရှူခြင်းကွဲတယ်ဆိုသလိုပဲတချို့လုပ်တဲ့ဒါနသီလဘာဝနာတွေကမြတ်စွာဘုရားကိုပူဇော်ရရောက်ပြီးတော့မဂ်ဖို့နိဗ္ဗာန်အတွက်ထောက်ပံ့ဖြစ်စေနိုင်တယ်လို့ပဲတချို့ရဲ့ဒါနသီလဘာဝနာတွေဟာမဂ်ဖို့နိဗ္ဗာန်အတွက်လည်းပဲမရနိုင်ဘူးမြတ်စွာဘုရားလည်းပဲပူဇော်ရမရောက်တဲ့ပုသူပြုနေတွေဖြစ်တယ်ရှိတယ်ဆိုတာဒီမြတ်စွာဘုရားမိန့်ကြားတော်တဲ့စကားကိုခေါင်းကြီးတို့သိချာလေးနားယူရမယ်။ဒါကြောင့်ဒီနေ့စကားဥပ္ပရှင်ဒကမဒေါခင်ကြောင့်နဲ့တကွာအာလုံးတို့ဒကာဒကမတွေဒါနပြုတယ်ဆိုလို့ရှိရင်လည်းပဲငါတို့ဘယ်လိုစိတ်ထားနဲ့ဒါနပြုတာလဲမဂ်ဖို့နိဗ္ဗာန်အတွက်ရည်မှန်းပြီးတော့ပြုတယ်ဒီဒါနဟာခေါင်းကြီးတို့မဂ်ဖို့နိဗ္ဗာန်အတွက်ထောက်ပံ့ဖြစ်ပါစေလို့ရည်မှန်းပြီးတော့ပြုပြီ။ဒုမုတ်ဘုရားကြီးတော်တို့ဒီနေ့ပြုတဲ့ပုဂ္ဂိုလ်ဟာဒီနေ့ပြုတဲ့ဆွမ်းနေပါလေလှူဒါန်းလိုက်ကြတယ်။ဒီဆွမ်းနေကိုတန်ဃာတော်ရှင်မြတ်တွေပုံပေးပြီးတော့တန်ဃာတော်ရှင်မြတ်တွေကိုကျမ်းမဆင်ချမ်းသာစွာနဲ့အလုံးလုံးနိုင်ပြီးတော့အသိဉာဏ်တွေရကြပါစေဆိုတဲ့မေတ္တာစိတ်ထားတန်တဲ့နဲ့လှူဒါန်းတယ်။ပြီးတော့မိမိတို့အတွက်လည်းပဲဆင်းရဲကတိန်ချုပ်ငြိမ်းရဖြစ်တဲ့နိဗ္ဗာန်ကိုထောက်ပံ့ဖြစ်ပါစေလို့ရည်ညွှန်းမယ်ဆိုရင်အဲ့ဒီဒါနဟာဓမ္မနုဓမ္မပရိပန္နာဖြစ်တယ်တဲ့။ဘာဖြစ်လို့လဲဆိုတော့ဒီဒါနကြောင့်မဂ်ဖို့နိဗ္ဗာန်ထောက်ပံ့ဖြစ်သွားမှာလို့အဲ့ဒါမြတ်စွာဘုရားကိုပူဇော်ရာရောက်ပါတယ်။တကယ်ကိုအစစ်အမှန်ကိုပူဇော်ရာရောက်ပါတယ်။ဒီလိုမှမဟုတ်ဘဲနဲ့တချို့ပုဂ္ဂိုလ်တွေလုပ်တယ်လို့ပေါ့။ဟာငါတို့ဒါနပြုအောင်မှ
ဒီလိုဒါနာပြုမှငါတို့ရာထူးတတ္တဟာမြဲလေလေဟာငါတို့ဒီလိုဒါနာပြုမှငါတို့ကိုအထက်လူကြီးတွေကကြည်ပြုလိမ့်မယ်ငါတို့ဒီလိုလုံးမှငါတို့ရဲ့အာဏာတွေဟာမြဲလေလေငါတို့ဒီလိုပူဇော်မှနောက်ဘဝမှာလူချင်းရင်လည်းပဲစီးစင်ဥစ္စာတွေခံစားရလိမ့်မယ်ငါတို့ဒီလိုလုံးမှလူတော်သူတော်တွေမှဒါနာရှင်ဘာပေါ်ကြီးညာပေါ်ကြီးညာလိုက်မယ်လို့ဒီလိုစိတ်ထားနဲ့ဒါနာလုပ်ပြီးဆိုရင်လည်းဒီပုဂ္ဂိုလ်ဟာသူ့ရဲ့ကုသိုလ်ဒါနာဟာမဖို့နိဗ္ဗာန်ရာကြောင်းမဟုတ်တဲ့အတွက်မြတ်စွာဘုရားကိုပူဇော်ရလည်းမရောက်ပါဘူးမဖို့နိဗ္ဗာန်လည်းပဲမရနိုင်ဘူးတဲ့ဒါကြောင့်မို့ဒီလိုကိုယ့်ရဲ့ဒါနာလုပ်တဲ့အခါမှာလည်းပဲစီစီဆက်ဆက်လုပ်ရပါတယ်ကိုဒါနာဟာဘာကြီးရွယ်ချက်နဲ့လုပ်တာလဲနိဗ္ဗာန်ကိုမျက်မှောက်ပြုဖို့လုပ်တာလားဘုံပကာသနာအတွက်ရာထူးကုန်သိအတွက်လုပ်နေတာလားနိဗ္ဗာန်အတွက်မျက်မှောက်ပြုဖို့လုပ်တယ်ဆိုရင်အဲ့ဒါဟာမြတ်စွာဘုရားကဓမ္မာနိဓမ္မပฏิပတ်နဲ့ပူဇော်ရာရောက်တယ်ဒါကြောင့်ဘုန်းကြီးတို့တရားထိုင်နေတဲ့အခါမှာဘယ်လိုပြောကြလဲဆိုတော့ဘယ်လိုဆိုကြလဲဆိုတော့ဣမာယဓမ္မာနိဓမ္မပฏิပတ်တိယဗုဒ္ဓံမူစေမိတဲ့ဣမာယဓမ္မာနိဓမ္မပฏิပတ်တိယလောကုတ္တရာတရား၉ပါးလျော်သောဤအချင်းမြတ်ပฏิပတ်ဖြင့်ဗုဒ္ဓံမြတ်စွာဘုရားကိုပူဇေမိပူဇော်ပါ၏ခရာလို့ရှင်းစရာတော်ကြီးစီစဉ်သွားတာတိတ်တိတ်ပဲရှိပါတယ်အဲ့တော့ကိုလုံးတဲ့ဒါနာဟာမဂ်ဖို့နိဗ္ဗာန်အတွက်ထောက်ပံ့ဖြစ်ပြီးတော့ဓမ္မာနုဓမ္မပိပန္နမဂ်ဖို့နိဗ္ဗာန်ရဖို့အတွက်တကယ်ထောက်ပံ့ဖြစ်တယ်မဂ်ဖို့နိဗ္ဗာန်ရည်မှန်းလူတယ်ဆိုရင်ဒါမြတ်စွာဘုရားကိုအစ်င့်မှန်တဲ့ပူဇော်ရာရောက်တယ်တဲ့ဇာတိဂုံသိမ့်နေစောစောကပြောတဲ့ဘုံပကာသနာတွေနဲ့လုံးတွေးပြီးတော့လောဘတွေဒေါသတွေနဲ့လူတဲ့ဒါနာဟာသိမ့်ပေါင်းမြောင်များစွာဘလောက်တဲ့ဂုံကုန်နဲ့မြတ်စွာဘုရားကိုပူဇော်ရမရောက်ဘူးဆိုတာဒီဓမ္မအတ္တတ္တတိဝုထုကိုကြည့်လို့ရှိရင်သိပါလားနောက်ပြီးတော့သီလဆောက်တည်တဲ့အခါမှာလည်းပဲယနေ့တရားဓမ္မတွေအလုံးပုဂ္ဂိုလ်ကိုစီစေရပါပါငါသီလဆောက်တည်တယ်သီလဆောက်တည်တာဘာကြီးရွယ်ချက်နဲ့လဲအာငါတို့ကငါးပါးသီလကိုမြဲတုံနေဘသူတို့မြင်မလုံဘူးဆိုပြီးသူများကိုနှိမ့်ချဖို့ဆောက်တည်တာဆိုရင်လည်းပဲဒါမြတ်စွာဘုရားပူဇော်ရမရောက်ပါဘူးအာဘသူတို့များသီလမဆောက်တည်နိုင်ငါတို့ကတော့အမြဲတမ်းသီလဆောက်တည်နိုင်တယ်ဆိုပြီးသူများကိုရှုံချလိုတဲ့စိတ်ကိုယ့်ကိုယ်ကိုကြတော့တကယ်ဘယ်ပျောက်ပြင်းခြင်းနဲ့စိတ်ခြေပြားထောက်ခြင်းနဲ့စိတ်တွေနဲ့သီလဆောက်တည်တယ်ဆိုရင်လည်းဒီပုဂ္ဂိုလ်ဟာမဖို့နိဗ္ဗာန်အတွက်ထောက်ပံ့လည်းမဖြစ်နိုင်ဘူးမြတ်စွာဘုရားကလည်းပဲအစ်င့်မှန်တဲ့ပူဇော်ရာမရောက်ပါဘူးသူ့ရဲ့ကုသိုလ်ဟာလည်းပဲလောကီချမ်းသာနဲ့အဆုံးသတ်သွားနိုင်တယ်အဲ့တော့ဘယ်လိုစိတ်ထားနဲ့လောရမှာလဲဆိုတော့အော်ဘုရားဆရာတဲ့သူတော်ကောင်းတွေဟာဒီသီလတွေကိုခိုင်မြဲအောင်ဆောက်တည်တယ်လို့ငါလည်းပဲခိုင်မြဲအောင်ဆောက်တည်တယ်။အဲ့တော့ဘုရားဆရာတဲ့သူတော်ကောင်းတွေနဲ့ကျင့်ကြံကြူအောင်ကျင့်မယ်။နောက်ပြီးတော့ငါဒီသီလကဆောက်တည်လိုက်လို့ရှိရင်အလုံးစုံသတ္တဝါတွေကိုကိုယ်ချမ်းသာခြင်းစိတ်ချမ်းသာခြင်းကိုပေးလို့ရရောက်တယ်။သူတစ်ပါးတမတတ်ဘူးဆိုရင်သတ္တဝါတွေကိုအသက်ကိုပေးလို့ရရောက်တယ်။သူတစ်ပါးဥစ္စာကိုမခိုးဘူးဆိုရင်အိမ်ကြီးချင်းပုဂ္ဂိုလ်တွေကိုငါစိတ်ချမ်းသာမှုပေးလို့ရရောက်တယ်။သူများပြစ်စီမခိုးတဲ့ပုံကနဲ့တူနေရတာတိတ်စိတ်ချမ်းသာတာပဲအဲ့တော့ဒီစိတ်ချမ်းသာမှုကိုငါသူ့ဥစ္စာကိုမခိုးခြင်းအပြင်ဒီတိတ်ကပုံကိုစောက်တည်ရခြင်းသူတို့စိတ်ချမ်းသာကြပါစေဒါမျိုးစောက်တည်လို့ရှိရင်ဘုန်းကြီးတို့မေတ္တာတရားနဲ့စောက်တည်တယ်လို့ခေါ်ရပါတယ်နောက်ပြီးတော့ကာမိတုမိစ္ဆာစာရသူတစ်ပါးသားများကြီးကျူးလွန်ကြတယ်ပေါ့သူတစ်ပါးသားများကျူးလွန်တဲ့ပုံကတယောက်သူတစ်ပါးရဲ့ဇနီးတွေဘာတွေကိုဖျက်ဆီးတဲ့ပုံကတယောက်အိမ်သားမှာရှိရင်တိတ်စိတ်ဆင်းရဲတာပဲအဲ့တော့ငါဒီသီလကိုစောင့်ကြည့်ခြင်းအပြင်ဘေးရတမိရှင်တွေဒါမှမဟုတ်ခင်ပွန်းဖြစ်တဲ့ပုဂ္ဂိုလ်တွေစိတ်ချလက်ချနဲ့ကိုကျမ်းမှာစိတ်ချမ်းသာစွာနဲ့သူ့အလုပ်ကိုလုပ်နိုင်ကြပါစေ။ငါသူတို့စိတ်ချမ်းသာအောင်တော့ဟောဒီသီလကိုမြဲအောင်စောင့်ကြည့်မယ်။ငါသူတို့ရဲ့ဇနီးမယားအပေါ်တွေမှာစိတ်နဲ့တောင်မပြင်းမမိအောင်ကြိုးစားမယ်ဆိုရင်အဲ့ဒါမေတ္တာတရားတွေနဲ့သီလစောင့်ကြည့်ရရောက်ပါတယ်။နောက်ပြီးတော့မုဒ္ဒဝါဒမုဒ္ဒစကားပြောလို့ရှိရင်ဘေးလူတွေမှာတိတ်စိတ်ဆင်းရဲကြပါတယ်။အဲ့တော့ငါတို့သူတို့စိတ်မရှင်းရဲအောင်သူတို့အကျိုးစီးပွားမပြတ်အောင်ငါမူသားစကားပြောခြင်းမှာရှောင်ကျင်လေဆိုရင်လည်းပဲမေတ္တာတရားတွေချန်ရံပြီးတော့စောက်တည်တဲ့အတွက်အဲ့ဒီသီလဟာနိဗ္ဗာန်ရောက်ကြောင်းဖြစ်သွားပါတယ်။နောက်တေရက်တော့တယ်ပေါ့တေရက်တော့တယ်ဆိုလို့ရှိရင်လည်းပဲဒီတိုင်းပဲတေရက်တော့လို့ရှိရင်ဘုန်းကြီးတို့ဇနီးတွေသာသမီတွေတိတ်ပြီးတော့မျက်နှာငယ်ရပါဘူး။မလွဲတာလို့သာကြည့်နေရတာတေရက်တော့တဲ့ပုဂ္ဂိုလ်ရဲ့ဇနီးများတွေကသူများနေရာသွားလည်းပဲမျက်နှာငယ်ရတယ်သာသမီတွေလည်းပဲငါတို့ရဲ့ယသမားရဲ့သာသမီပါဆိုပြီးကိုကိုကိုသိပ်ပြီးတော့စိတ်တက်တိမ်နေရပါတယ်အဲ့တော့ဒီသာသမီတွေဇနီးများတွေစိတ်ချမ်းသာကြပါစေငါရဲ့မိဘစိတ်ချမ်းသာပါစေဆိုပြီးအရက်တေစာကရှောင်တင်လိုက်ပြီးဆိုရင်အလုံးကိုစိတ်ချမ်းသာမှုပေးလို့ရရောက်တော့အဲ့ဒီလိုစိတ်ချမ်းသာတဲ့စေတနာတန့်တန့်နဲ့သီလကိုစောက်တည်တယ်ဆိုရင်ဒါတွေဟာဘုန်းကြီးတို့ဒါနလိုလည်းပဲပေါ်တယ်နိဗ္ဗာန်ရောက်ကြောင်းလည်းပဲဖြစ်တယ်မေတ္တာတရားတွေလည်းပဲဝန်းရှက်ပြီးတော့သိပ်ပြီးတော့တန်ရှင်းစင်ကြဲတဲ့သီလဆောက်တည်ပြီးဖြစ်တယ်တဲ့
နောက်ဆုံးဒီလိုသောက်တည်ပြီးတော့ဘယ်လိုလုပ်မလဲဆိုတော့ဣဒံမေတိလံနိဗ္ဗာန်တပစ္စည်းဟောတုဖျားရပြီးတော့သူများတွေစိတ်ချမ်းသာအောင်ဒီလိုသီလသောက်တည်လဲရတဲ့အတွက်ဒီသီလကုသိုလ်စေတနာဟာနိဗ္ဗာန်အတွက်ထောက်ပံ့ဖြစ်ပါစေဆိုရင်အရာဓမ္မနုဓမ္မပฏิပတ္တိယဖြစ်ပြီတဲ့သူရဲ့သီလသောက်တည်တာမဟုတ်ဘူးနိဗ္ဗာန်အတွက်မျက်မှောက်ပြုဖို့အတွက်ထောက်ပံ့နေဖြစ်သွားတော့တာဒီလိုမှမဟုတ်ပဲနဲ့အာဥပုသ္ဆောင်မှာဒီလိုဥပုသ်ဆောင်ရတရားချိန်လိုက်လို့ရှိရင်ငါရာသူကတည်မြဲမဲ့လို့ဘေဒင်ဆရာကဟောတဲ့ဒီလိုစိတ်ဓာတ်တွေနဲ့သွားပြီးတော့ဆောက်တည်လို့ရှိရင်ဒါတွေဟာတမ္မာနုဓမ္မပฏิပန္နမဖြစ်တဲ့အတွက်မြတ်စွာဘုရားကအကောင်းဆုံးပူဇော်ရမရောက်ဘူးတဲ့ဒါလေးကိုလည်းပဲသတိထားသင့်တယ်ပေါ့ဒါကြောင့်မို့ဒါနာကိုလည်းပြုပြုသီလကိုလည်းဆောက်တည်ဆောက်တည်ဓမ္မာနုဓမ္မပฏิပန္နဖြစ်ဖို့တနည်းအားဖြင့်မတ်ဖို့နိဗ္ဗာန်အတွက်ထောက်ပံ့ဖြစ်ဖို့တနည်းအားဖြင့်မြတ်စွာဘုရားကိုအစ်မှန်ပူဇော်နိုင်ဖို့အတွက်စိတ်ဓာတ်တွေပြောင်းရတယ်တဲ့ဒါကြောင့်မို့ခေါင်းကြီးတို့စိတ်သာရှင်သောဘုရားဟောဆိုတာစိတ်ထားအဓိကကြပါတယ်။လုပ်ငန်းလုပ်တာတော့သူလည်းပဲဒါနလုပ်တယ်၊ကိုယ်လည်းပဲဒါနလုပ်တယ်။မတူပါဘူး။စိတ်ထားပွာလို့ရှိရင်အကျိုးပေးတွေတိတ်ပြီးတော့ပွာသွားပါတယ်။သီလစောက်တည်တယ်ဆိုလို့ရှိရင်သူရလည်းပဲ၈ပါးသီလစောက်တည်တယ်၊ငါလည်းပဲ၈ပါးသီလစောက်တည်တယ်။သံဃာအားဖြင့်တော့တူတယ်လို့ထင်ရပါတယ်။တကယ်တော့မတူပါဘူး။ဘာဖြစ်လို့လဲဆိုတော့စိတ်စေတနာကြီးပွာသွားလို့တဲ့။သူကဘုံပကတနာအတွက်ကြောင့်ယာတုမြင်တတ်ဖို့အတွက်ကြောင့်ဆောက်တည်တယ်။ကိုကအာလုံးသောတတ္တဝါတွေချမ်းသာဖို့အတွက်ဝန်ဒုက္ခတွေမပြီးဖို့အတွက်နောက်ဆုံးမှာဘုန်းကြီးတို့မဟုတ်ဘုံနိဗ္ဗာန်ရောက်ဖို့အတွက်ဆောက်တည်တယ်ဆိုတော့မြတ်စွာဘုရားကအစ်စ်အမှန်ဓမ္မနည်းနဲ့ပူဇော်ပြီးသားလည်းဖြစ်တယ်လို့ဒီသီလကုသိုလ်ဟာမဟုတ်ဘုံနိဗ္ဗာန်အတွက်ထောက်ပံ့ဖြစ်တဲ့အတွက်ဓမ္မနုဓမ္မပိပန္နာတွေလုပ်တယ်တဲ့ဒါကြောင့်မို့ဘုရားရှင်ကိုလည်းပဲအစ်စ်အမှန်ပူဇော်ပြီးသားဖြစ်သွားပါတယ်ဒါဒါနာတိလာတာ။နောက်သမထဘာဝနာလည်းပဲဒီတိုင်းပေါ့။သမထဆိုတာဘုန်းကြီးတို့ဗုဒ္ဓံတို့တိဘာဝနာဖျားရှိခိုးတာ။မေတ္တာဘာဝနာမေတ္တာပွားတာဒီလိုပါပဲအတူတူပါပဲ။ဗုဒ္ဓံတို့တိဘာဝနာလည်းပဲဘုန်းကြီးပြောနေကြတဲ့ပြောရအောင်ပေါ့။ခုဓာတုဇေဒီဓမ္မဇေဒီပရိဘောဂဇေဒီနောက်ပြီးတော့ဥဒိဋ္ဌဇေဒီဖျားရှင်ရုပ်ပွားတော်တွေမှာဖူးကြတာ။တချို့ပုဂ္ဂိုလ်တွေဖူးတာဘုန်းကြီးဟိုတုန်းကပြောဘူးတယ်လို့ပဲ။ဘာဖြစ်လို့သွားပြီးတော့ဖျားဖူးကြတယ်ပကံဖျားဖူးကြတယ်ရှမ်းပြည်နယ်ဖျားဖူးကြတယ်ဗုဒ္ဓဂါယဖျားဖူးကြတယ်ကျိုက်ချီယိုဖျားဖူးကြတယ်ကျိုက်ချီယိုဖျားဖူးလို့ရှိရင်လည်းပဲသုံးနှစ်သက်တိုက်သွားလို့ရှိရင်တဲ့ရဟန်းဆိုရင်လည်းပဲဘုံကံကြီးတယ်တဲ့လူတွေဆိုလို့ရှိရင်လည်းစီးပွားရေးချမ်းသာတယ်ဆိုပြီးတော့ကျိုက်ချီယိုဖျားကိုသုံးနှစ်သက်တိုက်သွားဖူးတဲ့ပုဂ္ဂိုလ်တွေလည်းပဲကြားနေရတယ်မြင်နေရတယ်ဘုန်းကြီးပြောနေကြတဲ့ပကံဖျားဖို့တဲ့အခါမှာဘုန်းကြီးရောက်တဲ့အခါမှာလည်းပဲဒီလိုပဲလောကတန်တာစီရီတို့ရွှေစီကုံစီရီတို့နောက်ပြီးတော့တူရင်တောင်တန့်ကြီးတောင်ဆိုတဲ့ဆွဲတော်လေးစီကိုနေခြင်းမကူပဲနဲ့ဆူတောင်းတူပြီးတော့ဖူးလို့ရှိရင်တဲ့ဆူတောင်းပြည့်တယ်ဒီလိုရည်ရွယ်ချက်တွေနဲ့ဖူးတယ်ဆိုလို့ရှိရင်ဒီစီရီတို့တွေကိုဘယ်လောက်နဲ့ဖူးဘူးတဲ့သူ့ရဲ့စိတ်ဟာလိုချင်တဲ့စိတ်ရှားတူတက်ချင်တဲ့စိတ်နောက်ပြီးတော့စီးပွားဥစ္စာတွေချမ်းသာခြင်းနဲ့စိတ်တွေဖူးနေတဲ့အတွက်ဒီပုဂ္ဂိုလ်ရဲ့ဖူးခြင်းဟာဓမ္မာနုဓမ္မပฏิပန္နမဟုတ်ဘူးနိဗ္ဗာန်အတွက်ထောက်ပံ့မဖြစ်ဘူးတဲ့မဖြစ်လို့ရှိရင်ဖရာကိုဘလောက်ပဲငွေကုန်ကြေးကြတယ်သိမ့်ချီခံပြီးတော့သိမ့်ကုန်ပြီးတော့ပူဇော်လဲပဲဒီပုဂ္ဂိုလ်ကြီးဟာဖရာရှင်ကိုအစ်စ်မှန်နဲ့ပူဇော်ရမရောက်ဘူးဘာဖြစ်လို့လဲဆိုတော့သူတို့ရဲ့စိတ်ဟာလောဘတွေနဲ့ပုံသွမ်းပြီးတော့ပူဇော်နေတဲ့အတွက်ရှစ်ခိုးနေတဲ့အတွက်ဖြစ်တယ်တဲ့ဒါကြောင့်မို့ဒိဋ္ဌံတရားပြီးတက်တော်ထင်ထင်ဒီရှိရှင်ဝယ်ပူဉ္ဉာညာရှင်တော်မြတ်ဖရာ၌၎င်းနေဘူးတရားပြီးရွှေပြည်နေဘူးစံတော်မူသည့်သုံးလူထိုတာရှင်တော်မြတ်ဖရာ၌၎င်းစိတ်တည်ကုံတော်အာယုံကောင်းစွာထုံ၍တလုံးလဲလဲမိဝဲဆွဲသုံးစိတ်နှလုံးသည်တမေတရာပညာရာရာဝယ်မကွာတန်းဒူညီမြပါမူကားတမံပလံကျိုးပြန်တန်တန်လိဧကံတန်တူအညီမြရနိုင်ပါ၏တဲ့အဲ့တော့ဒီဇေဒီလေးကိုသွားပြီးတော့ရှစ်ခိုးတဲ့ကဘုရားရှင်ပြိဋိဘံဆံပြီးတဲ့ကာမကိုးကွယ်ဖို့ဇေဒီလေးမျိုးထားခဲ့တယ်။အဲ့ဒီဇေဒီလေးမျိုးကိုဖူးတဲ့ဗုဒ္ဓတုတ္တိဘာဝနာဆိုတဲ့တမရကံထံပွားတဲ့ဆောင်မှာလည်းပဲမတူပါဘူး။သူလည်းပဲဘုရားဖူးတာပဲကိုလည်းပဲဘုရားဖူးတာပဲ။သို့တော့သူဘုရားဖူးတာကဆန္ဒတွေပြည့်ခြင်းလို့ဆုတောင်းတွေပြည့်ခြင်းလို့စီပွားရေးတက်ခြင်းလို့ဇာတိတက်ခြင်းလို့ကျက်ချင်းရုပ်ကိုသုံးနှစ်ဆက်တိုက်သွားလို့ရှိရင်ချမ်းသာတယ်ဆိုလို့ကျက်ချင်းရုပ်ကိုသုံးနှစ်ဆက်တိုက်သွားရင်ဘုံကြီးတယ်ဆိုလို့သွားဖူးတယ်ဆိုရင်ဒါတွေကမဖို့နိဗ္ဗာန်အတွက်ဒီကုသိုလ်တွေကထောက်ပံ့မဖြစ်ပါဘူးအကုသိုလ်တွေလည်းပဲအများကြီးကျော်သွားပါတယ်ဒါကြောင့်မို့ဒီခေါင်းကြီးတို့စိတ်ထားသိပ်ပြီးတော့ရေးကြည့်တယ်အဲ့တော့ဘယ်လိုဖူးရမှာလဲဆိုတော့ခေါင်းကြီးတို့ဣတိပိသောဘဂဝါအရဟံသမ္မာသမ္ဗုဒ္ဓောဝိဇာသရဏသံပံတော်သူကတော်လောကဝိတု
နုတ္တရောပုရိသဓမ္မသာရတိသတ္ထာဒေဝမနုဿာနံဘုဒ္ဓောဘဂဝါဒီကုံတော်တွေသူအာယုံပြုပြီးတော့ဖူရပါတယ်တက္ကမရှိတဲ့ဇေဒီတွေကိုသွားဖူးတည်ဖြစ်စေတောင်ကြီးအင်းလေးမှာရှိတဲ့ဘုရားတွေကိုသွားပြီးတော့ဖူးတည်ဖြစ်စေရန်ကုန်မန္တလေးမှာရှိတဲ့ရွှေတကုံတို့မာမြတ်တို့တို့စတဲ့ဇေဒီရုပ်ဘွားတော်တွေဇေဒီတော်တွေကိုသွားပြီးတော့ဖူးတည်ဖြစ်စေစိတ်ထားလေးရဘုံတော်တွေကိုအာယုံပြုပြီးတော့ပူဇော်မှမြင့်မြတ်တဲ့အကျိုးမဖို့နိဗ္ဗာန်ကိုရနိုင်တယ်မဖို့နိဗ္ဗာန်မျက်မှောက်ပြုစေနိုင်တဲ့ကုသိုလ်ဖြစ်တဲ့ဖျားဖူးတဲ့စိတ်ဖြစ်မှလည်းပဲဖျားရှင်ကိုအစ်စ်မှန်တဲ့ပူဇော်ရာရောက်တယ်ဆိုတာဟောဒီအတ္တတ္တချေမီဘုသူကဘုန်းကြီးတို့မိန်းမောင်းထိုးပြီးတော့ပြတယ်ဒါကြောင့်မြတ်စွာဘုရားကိုပူတဲ့အခါမှာမြတ်စွာဘုရားကိုအရဟံဆိုရင်လည်းပဲ1500တော့ကိလေသာတို့ဟာကင်းတော်မူတဲ့မြတ်စွာဘုရားမြတ်စွာဘုရားရဲ့တဏ္ဍာမှာကိလေသာတွေကင်းလိုက်တဲ့လောဘတွေမရှိဘူးဒေါသတွေမရှိဘူးသိပြီးတော့ကင်းစင်တာပဲအဲ့လောဘဒေါသတွေကင်းစင်တာဝါဒနာထုံတကွာဝါဒနာနဲ့တကွာကိုကင်းစင်တာဇာန်နာတွေကိလေသာကင်းတာကဘုန်းကြီးတို့ဝါဒနာထုံလေးရဲ့နည်းနည်းပါသေးတယ်မြတ်စွာဘုရားရဲ့စိတ်တော်ကမျက်စိနဲ့တည်းကောင်းလို့ရှိရင်ဝင်းဝင်းသိပ်ပြီးတောက်နေတာပဲအဲ့ဒီလိုကိလေသာကင်းတဲ့အတွက်ဘာဖြစ်လဲဆိုတော့အရဟံဣတိပိမိနာသကာရဏေနဤသို1500တော်ကိရိတာတို့ဘဝတနာနှင့်တကွာသက်ဖြက်ပြုံမူပြီးသည့်အတွက်လူမင်းနှင့်မြန်မာမင်းတို့၏ပူဇော်သူကိုခံတော်မူလိုက်သောအကြောင်းကြောင့်လည်းအရဟံအရဟံမိတော်မူပါသည်မြတ်စွာဘုရားကိုရှင်းခိုးလိုက်တဲ့ကကိုယ့်ရဲ့အင်ရှိရာဘုရားရှင်ဖြစ်တဲ့ဩဒိတကဇေဒီကိုရှင်းခိုးတဲ့အခါမှာပဲဖြစ်ဖြစ်ပုဂံတို့တောင်ကြီးတို့မန္တလေးတို့ရန်ကုန်တို့ဇေဒီတော်တွေကိုသွားပြီးတော့ဘုမြင်တဲ့အခါမှာပဲဖြစ်ဖြစ်အရဟံဆိုရင်မြတ်စွာဘုရားမှာကိလေသာတွေကင်းနေတယ်။အဲ့ဒီကိလေသာတွေကင်းတဲ့အတွက်လူတွေနဲ့ဓမ္မာတွေလည်းပဲပူဇော်သူကိုခံယူထိုက်တယ်။ဒါကြောင့်မို့လူမင်းဆိုလို့ရှိရင်လည်းဗိမိတာရမင်းဆိုရင်လည်းဝေလူအကျောင်းကြောင်းကြီးနဲ့မြတ်စွာဘုရားကိုပူဇော်တာပဲ။နာတဘိန်တထေးစားတဲ့တထေးတွေလည်းပဲဇေတဝန်ကြောင်းကြီးတွေဆောက်ပြီးတော့ပူဇော်ကြတာ။တန်ပတိမြန်မာမင်းဆိုလို့ရှိရင်လည်းပဲပန်ကုန်းကြီးတွေနဲ့မြင်းမူတောင်လောက်ရှိတဲ့ပန်ကုန်းကြီးတွေနဲ့ပူဇော်တာပဲ။အဲ့တော့လူမင်းနဲ့မင်းဗြဟ္မာမင်းတွေရဲ့ပူဇော်သူကိုဘာလို့ခံထိုက်တာလဲဆိုတော့ကိလေသာကင်းတဲ့အတွက်တဲ့ကိလေသာတွေကင်းအောင်အရဟတမဉာဏ်နဲ့ဖြည့်ဆည်းတော်မူပြီးတဲ့အတွက်မြတ်စွာဘုရားဟာအရဟံကြီးတဲ့ဒါကြောင့်မို့ဘုန်းကြီးတို့ဒကာဒကာမတွေမြတ်စွာဘုရားကိုရှေ့ခိုးတဲ့ကအရဟံဆိုယူလိုက်လို့ရှိရင်ကိလေသာတွေကင်းတော်မူတဲ့ကိုအဲ့ဒီကိလေသာတွေကင်းတဲ့အတွက်လူတွေနဲ့ဒီဗြဟ္မာတွေရဲ့ပူဇော်ထိုက်တဲ့ပူဇော်ကြတဲ့ဟာတွေကိုအာယုံယူပြီးရှေ့ခိုးပူဇော်လို့ရှိရင်သောသောကဘုန်းကြီးတို့ဆူတောင်းပြခြင်းလို့အလိုပြခြင်းလို့ဇာတိပြတ်ခြင်းလို့သတိပြဒီလိုသွားတဲ့ပုံကိုယ်တွေနဲ့ဆိုင်မြတ်စွာဘုရားကအိမ်ဘုရားရှင်ရှေ့မှာပူဇော်တာပဲဖြစ်ဖြစ်တဲ့ဒီပုဂ္ဂိုလ်ရဲ့ဇေဒီတော်တွေကိုပူဇော်တာကမဂ်ဖို့နိဗ္ဗာန်ရရှိတဲ့အတွက်ဓမ္မာနုဓမ္မပရိပန္နဖြစ်သွားပါတယ်ဓမ္မာနုဓမ္မပရိပန္နဖြစ်တဲ့အတွက်မြတ်စွာဘုရားကအစ်စ်မှန်နဲ့ပူဇော်ရာရောက်တယ်ငွေပုံကြေးကြတွေခံပြီးတော့ဘုံသူတအတွက်သွားကြတယ်ဆူတောင်းပြခြင်းလို့သွားကြတယ်ရာထူးတက်ခြင်းလို့သွားကြတယ်ဒီလိုစိတ်တွေနဲ့သွားတဲ့အခါမှာငွေတွေကတော့ပုံလိုက်တာတောက်တောက်လဲပုံတာပဲသို့တော့သူ့ရဲ့ကုသိုလ်စိတ်မှာအကုသိုလ်တွေကလည်းပဲရောထွေးနေတယ်သူ့ရဲ့ကုသိုလ်တွေကလည်းပဲမဖို့နိဗ္ဗာန်အတွက်ထောက်ပံ့မဖြစ်တော့ဓမ္မာနုဓမ္မပရိပန္နမဖြစ်ပါဘူးငွေတွေပုံပြီပဲလို့မြတ်စွာဘုရားကိုအစ်စ်မှပူဇော်ရမရောက်ဘူးတဲ့ဒါကြောင့်မြတ်စွာဘုရားရဲ့ဇေဒီရေးမြို့ကိုပူဇော်တဲ့အခါမှာစိတ်ထားအဓိကကြပါတယ်စေတောပိရိဟေတုဤတတ္တကိစ္ဆန္တိတုတ်ကတိတတ္တသူယောကိုပါများပြားစွာတောင်းတတ္တဝါကောင်းတို့သည်စေတောပိရိဟေတုစိတ်နေစိတ်ဓာကြီးမာကျူစင်ကြည်လင်းတန်ရှင်းအကြောင်းရင်းကြောင်းသူကတိသူယောနဲ့တန်နိဗ္ဗာန်ချမ်းသာဆံ၍နိဗ္ဗာန်တိုင်းဤအကောင်းဆုံးသောဂတိသူကိစ္ဆန္တိပါရမီစွမ်းသလောက်သက်ကံပေါအောင်လှမ်းရောက်နိုင်ကြပေကုန်တည်းဒါကြောင့်ဘုန်းကြီးတို့မြတ်စွာဘုရားတတ်တော်ထင်ရှားကိုပူဇော်တာပဲဖြစ်ဖြစ်ဘုရားရှင်မရှိတဲ့နောက်ဇေဒီလေးမျိုးတွေကိုတွားပြီးတော့ပူဇော်တာပဲဖြစ်ဖြစ်နောက်ပြီးတော့ဒါနပြုတဲ့အခါမှာလည်းပဲကိုယ့်ကိုယ်ကိုစိစေရတယ်ငါရဲ့ဒါနဟာဓမ္မနုဓမ္မပိပန္နမဂ်ဖို့နိဗ္ဗာန်အတွက်ထောက်ပံ့ဖြစ်တဲ့ဒါနလားသို့မဟုတ်ရိုးရိုးလောကီချမ်းသာမြောက်ကိုပေးနိုင်တဲ့ဒါနလားစိစေရပါပါသီလတောက်တည်တဲ့အခါမှာလည်းပဲမဂ်ဖို့နိဗ္ဗာန်ထောက်ပံ့ဖြစ်စေနိုင်တဲ့သီလစောက်တည်ခြင်းလားသို့မဟုတ်ဘုံပသာသနာတွေအတွက်နဲ့လောကီချမ်းသာနဲ့အဆုံးသက်စေနိုင်တဲ့သီလဆောက်တည်ခြင်းလားဒီလိုလည်းပဲသုံးသပ်ရပါတယ်ဇေဒီတော်တွေကိုဖူးတဲ့အခါမှာအိမ်ကြီးမှာရှိတဲ့ဇေဒီတော်ကိုဖူးတာပဲဖြစ်ဖြစ်
နေတွေထွက်ပြီးနိုင်ငံခြားတွေထွက်ပြီးဒီဒီတော်တွေကိုဖူးတာပဲဖြစ်ဖြစ်ငါရဲ့တမထဆိုတဲ့ဗုဒ္ဓနုဒ္ဓတိဘာဝနာကုသိုလ်စိတ်ဟာမဂ်ဖို့နိဗ္ဗာန်အတွက်ထောက်ပံ့ဖြစ်စေနိုင်တဲ့ဓမ္မတပ္ပဏဓမ္မပရိပန္နာဖြစ်ရဲ့လားသို့မဟုတ်ဘုံပကာတနာတွေနဲ့လောကီစည်းစိမ်တွေယာတုကုန်တိန်တွေကိုတောင့်တပြီးတော့ဖူးတဲ့ကုသိုလ်များဖြစ်ပြီးတော့လောကီချမ်းသာနဲ့အဆုံးသက်စေနိုင်တဲ့ကုသိုလ်လားဆိုတာကိုယ့်ကိုယ်ကိုစစ်ဆေးရပါတယ်နောက်ပြီးတော့ဝိပဿနာပွားတဲ့အခါမှာလည်းပဲဒီတိုင်းပဲ9မိနစ်ရှိမှရင်9မိနစ်ကိရိတာกินအောင်တဏှာရှိမှရင်တဏှာကိရိတာกินအောင်ဒီစိတ်ထားနဲ့ရှိမှလို့ရှိရင်လည်းပဲဒီဝိပဿနာကုသိုလ်ကမဖို့နေပဲကိုမြင်မယ်မျက်မှောက်ပြုနိုင်ပါတယ်ဒီလိုမှမဟုတ်ပဲနဲ့သွားပြီးတော့ဘုသူတအဖြစ်သို့မဟုတ်ဒီလိုဝိပဿနာသွားပြီးတော့ဒိဋ္ဌံစကံဝင်လိုက်တဲ့အချိန်မှာရရရချေပြီးသားဖြစ်တယ်ဒီလိုစိတ်တည်နေဆိုရင်လည်းမဖို့နေပဲရဖို့မလွယ်ဘူးတဲ့ဒါကြောင့်ဘုန်းကြီးတို့ဒါနာပဲပြုပြုသီလပဲစောင့်တည်စောင့်တည်သမထဘာဝနာပဲ بوا بوا ဝိပဿနာဘာဝနာပဲ بوا بوا ဓမ္မနုဓမ္မပိပန္နအစစ်ဖြစ်မှာဘုရားရှင်ကိုအစစ်မှန်နဲ့ပူဇော်ရရောက်ပါတယ်ဓမ္မနုဓမ္မပိပန္နဖြစ်ဖို့ဆိုတာလည်းပဲဘုရားဖူးယုံဝိပဿနာ بوا ယုံဒါနတိလပြုယုံနဲ့မရဘူးတဲ့စိတ်တက်ကြိတ်ကိုကျင်ပေးရတယ်စိတ်တက်ကောင်းလို့ရှိရင်လည်းပဲမဂ်ဖို့နိဗ္ဗာန်ထောက်ပံ့ဖြစ်ပြီးတော့မြတ်စွာဘုရားကိုအစစ်မှန်ပူဇော်ရရောက်ပါတယ်စိတ်ထဲမကောင်းလို့ရှိရင်လည်းပဲမွေးတွေဘလောက်ပဲကုန်ကုန်အချိန်တွေဘလောက်ပဲကုန်ကုန်သူ့ရဲ့ကုသိုလ်တွေကလူချမ်းသာနဲ့ချမ်းသာမြတ်လောက်နဲ့အဆုံးသက်ပြီးတော့မဂ်ဖို့နိဗ္ဗာန်ကိုမရစေနိုင်ဘူးမဂ်ဖို့နိဗ္ဗာန်ကိုမရစေနိုင်တဲ့အတွက်ဓမ္မနုဓမ္မပိပန္နမဖြစ်ဘူးဓမ္မနုဓမ္မပိပန္နမဖြစ်ရင်ရသဖျားကိုအစ်စ်မှန်ပူဇော်ရမရောက်ဘူးဆိုတာရှင်နေရဟန်းခမီးတို့ရဟန်းတကာဖြစ်တဲ့တရားကြီးဦးဘောရှင်ကျမ်းပေတော့ကျမ်းခမီးတော်ဖြစ်တဲ့ဓမ္မကြီးတော်ကင်းကြောင်းနေတဲ့ဘဝမိသားစုကိုခေါင်းကြီးရစိတ်သာရှင်သောဘုရားဟောဆိုတဲ့တရားကိုဓမ္မလက်ဆောင်ဖြစ်နေပေးပါတယ်ဒီတရားတော်ကိုနားပြီးတော့ဒါနသီလဘာဝနာပြုတဲ့အခါမှာကိုယ်စိတ်ကိုစစ်စစ်ပြီးတော့ကောင်းတဲ့ဘက်မြတ်စွာဘုရားကိုစိတ်မှန်ပူဇော်ရာရောက်အောင်ဒါနသီလဘာဝနာများကိုပြုနိုင်ကြပါစေအဲ့ဒီလိုပြုပြီးတော့ပါရမီများတစ်ဆင့်တစ်ဆင့်ရင့်ပြီးနောက်ဆုံးမှာမဉ္ဇဉ်ပူဉ္ဇဉ်ဖြင့်နိဗ္ဗာန်ကိုပြင်းပြစွာမျက်မှောက်ပြုနိုင်ကြပါစေအဲ့ဒီလိုမျက်မှောက်ပြုခြင်းအပြင်ဘုရားရှင်ကိုတော်မြတ်စတဲ့ဘုရားရှင်ကိုတော်မြတ်အား၎င်းတတ်တော်တရားရှိတဲ့မြတ်ဗျာအား၎င်းတတ်တော်တရားမရှိတဲ့ဒေဒီတို့များအား၎င်းအစ်စ်မှန်ပူဇော်နိုင်သောတရားတော်မှာများဖြစ်ပြီးတော့ဆင်းရဲကတဲ့ချုပ်ကြီးရဲ့နိဗ္ဗာန်ကိုကိုစီကိုငါမဉ္ဇဉ်ပူဉ္ဇဉ်ဖြင့်ပြင်းပြစွာမျက်မှောက်ပြုနိုင်ကြပါစေကုန်သတည်း